ထမဦးစွာ 7-day Adventist လို့ခေါ်တဲ့ STA စနေဥပုသ်အသင်းပေါ့နော်သူတို့ကခုနဆရာတန့်စင်ပေါ်ပြသွားတဲ့အတိုင်းNew Evangelical ပေါ့နော်ဒီအင်္ဂလိပ်ဆရာထက်တန်တဲ့အဲ့ဖွဲ့စည်းတဲ့မှာပျော်ပြောင်းတဲ့သူတွေကသူတို့ကို denomination မှာပြန်ပြီးထည့်တာတွေကိုမျက်မှောက်ကာလမှာတွေ့နေရမှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်အနေနဲ့ကတော့ဒီတမန်ကျမ်းစာမှာရှိတဲ့ကယ်တင်ခြင်းနဲ့ပတ်သက်တဲ့ຢာပဲဖြစ်နော်အနာဂတ်ကာလနဲ့ပတ်သက်တဲ့ຢာပဲဖြစ်ကျွန်တော်တို့အတိတ်ကာလကတမန်တော်ကြီးတွေလက်ခံခဲ့တဲ့အယူဝါဒတွေလွဲသွားတဲ့အကြောင်းသူတို့တော့ကျွန်တော်ကအာယုံလွဲနေသူတွေအယူလွဲနေတဲ့သူလို့ကျွန်တော်သတ်မှတ်ပါတယ်အားလုံးမင်္ဂလာပါအားလုံးတော့ဖွင့်ဆက်ခြင်းပါတယ်ကျွန်တော်အနေနဲ့ယခုကျွန်တော်ပြောသွားခြင်းတဲ့အကြောင်းအရာကကျွန်တော်တို့တချို့သောခရိယန်ဘာသာဝင်တရားဟောဆရာအများစုပေါ့နော်ဒီအတွက်ကြောင့်သူတို့ကကျွန်တော်တို့ 7-day Adventist STA ဆိုတဲ့အဓိပ္ပာယ်ကဘာလဲပြီးတော့ကျွန်တော်တို့ခရိယန်ဘာသာမှာကျွန်တော်လက်ထက်မှာရှိတဲ့မြန်မာကျမ်းစာယူရတန်ဖြစ်ပါတယ်အဲ့တော့ကျွန်တော်ကတမန်ကျမ်းစာနဲ့ပဲအခြေခံပြီးတော့ရှင်းပြပါတယ်ပထမဆုံးကျွန်တော်ကျမ်းစာတစ်ပိုက်ဖတ်ပါမယ်ဒီကနေ့ကျွန်တော်နဲ့နေငယ်ဆူတောင်းကြရအောင်ကျွန်တော်ကျမ်းစာတစ်ပိုက်ဖတ်ပါမယ်ဒီဘေဩဝါဒစာအခန်းကြီး၄အငယ်3လောက်ကအသုတ်ကိုကျွန်တော်ဖတ်ပါမယ်ဟေဘေဩဝါဒစာအခန်းကြီး၄အငယ်3ကိုကျွန်တော်ဖတ်ပါမယ်ငါတို့သည်ယုံကြည်သောသူဖြစ်၍ဖျားသခင်၏ချမ်းသာတဲ့သို့ဝင်ကြရ၏ထိုသို့အညီဗျာဒိတ်တော်ကငါ၏ချမ်းသာတဲ့သို့မဝင်ရကြဟု၏အမျက်ထွက်တော်မူ၍ခြေဆိုတော်မူ၏ချမ်းသာဟုဆိုသည်ကဘာဥစကပြီးထိုအမှုရာတို့သည်ပြည်စည်း၍ညီဝေချမ်းသာဟု၍ဆိုသည်ဒီနေ့ဆုတောင်းကြပါစို့ကောင်းကင်ဘုံ၌ရှိတော်မူသောထာဝရဘုရားခင်ယနေ့တာအဖြစ်ကျွန်တော်တော်လာလို့ရှာရသောအသက်ရှင်ရသောခွင့်ကိုပေးတော်မူသောကြောင့်အသက်ရှင်သောခွင့်ကိုရရှိသောကြောင့်ယေရှုတင်ပါ၏ဒီနေ့ခေတ်ကာလကျွန်တော်တို့ခရိယန်ဘာသာဝင်များစွာရှိပါ၏သို့တော်လည်းခရိယန်ဘာသာထဲ၌ကျွန်တော်တို့များစွာသောရှုပ်ထွေးခြင်းများစွာသောအာယုနောက်ခြင်းများစွာရှိပါ၏သို့တော်လည်းကျွန်တော်တို့ခရိယန်ဘာသာတရား၏အမှားနဲ့အမှန်ကိုကျွန်တော်တို့သိရှိနားလည်ပိုင်းခြားတတ်စေရန်အတွက်ကျွန်တော်နဲ့အတူပါရှိတော်မူပါဘုရားတပါးရီတော်သားတော်ယေရှုခရစ်တော်၏နာမတော်ကိုအမိပြု၍ရောသေးလေးမြတ်စွာဖြင့်တနာခံတောင်းလျှောက်ပါ၏အာမင်ကောင်းပြီအဲ့တော့ဒီထဲမှာကျွန်တော်ပထမဆုံးတော့ဟောလုပ်ပြပါမယ်ဆရာတယောက်ကကျွန်တော်တို့ SDA ဆိုတဲ့အကြောင်းရင်းကိုပြောတာကိုကျွန်တော်တွေ့ရပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်စာရင်းနဲ့ရှင်းတဲ့အခါမှာလူတွေကစာဖတ်ရတာပြင်းတာလည်းဖြစ်ကောင်းဖြစ်လိမ့်မယ်။သူတို့စာမဖတ်တာလည်းဖြစ်ကောင်းဖြစ်လိမ့်မယ်။အဲ့ဒီတော့ကျွန်တော်အခုပြောချင်တဲ့အကြောင်းရင်းကတော့ SDA ဆိုတဲ့အဓိပ္ပာယ်ကဘယ်ကရလာလဲ။ကျွန်တော်စမ်းစာနဲ့တကွာရှင်းပါမယ်။ကျွန်တော်တို့ကမ္ဘာပေါ်မှာလူမျိုးကြီးကမ္ဘာပေါ်မှာလူမျိုးကြီး100ကျော်ရှိပါတယ်150ကျော်ရှိပါတယ်ဒါပေမဲ့အတိအကျတော့လူမျိုးဘယ်နှမျိုးရှိရဆိုတော့ကျွန်တော်လည်းအတိအကျတော့မသိဘူးပေါ့နော်ဒါပေမဲ့ကျွန်တော်သိသလောက်ကတော့လူမျိုး100ကျော်တယ်ဆိုတာတော့ကျွန်တော်သိပါတယ်လူမျိုးပေါင်း150ကျော်တယ်ဆိုတာတော့ကျွန်တော်သိပါတယ်ဒါပေမဲ့အတိအကျတော့ကျွန်တော်လည်းမသိဘူးဒါပေမဲ့ဆိုလိုချင်တာကကျွန်တော်တို့ကမ္ဘာပေါ်မှာလူမျိုးတိုင်းမှာပြက်ဒိန်းဆိုတာရှိပါတယ်ပြက်ကတိန်မှာကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်ဘယ်ကစလာလဲဒီထဲမှာကျွန်တော်သူ့ရဲ့ဗီဒီယိုဖိုင်ကိုယူထားပြီးတော့ပြက်ကတိန်နဲ့ကျွန်တော်မြန်မာပြက်ကတိန်နဲ့ကျွန်တော်လုပ်ထားပြီးပါတယ်အဲ့တော့သူကပြောနေတာကကျွန်တော်တို့ SDA ဆိုတဲ့အကြောင်းရင်းကိုကျွန်တော်ကအခြေခံပြီးတော့ SDA ရဲ့အဓိပ္ပာယ်ကဘယ်လိုဖွင့်ဆိုလာတာလဲအဲ့တော့ကျွန်တော်ကျမ်းစာကိုမဖတ်တော့ဘဲနဲ့ကျွန်တော်အကြောင်းအရာကိုပဲဒါရရှင်းပါမယ်ကျွန်တော်တို့ကပ္ပဦးကျမ်းခန်းကြီး1မှာကျွန်တော်တို့ဖတ်တဲ့ချိန်မှာဘာတွေ့ရလဲဆိုတော့ကပ္ပဦးကျမ်းခန်းကြီး
အခန်းကြီး1အငယ်1ကနေပြီးတော့32ကိုကျွန်တော်တို့ဖတ်သွားတဲ့အချိန်မှာကျွန်တော်တို့ဘယ်လိုတွေ့ရလဲဆိုတော့ဖျားသခင်ဟာကောင်းကင်ရဲ့မြေကြီးသမုဒ္ဒရာဆိုင်းရည်တွင်တို့ကို6ရက်အတွင်းဖန်ဆင်းတယ်တာသမန်နေ့ရောက်ရင်ဖျားသခင်ကကောင်းကြီးပေးတယ်တန်ရှင်းစေတော်မူတယ်လို့ပြောပါတယ်ဒီတော့ကြောင့်ကျွန်တော်တို့ကျမ်းစာကိုဖတ်တဲ့အချိန်မှာရိုးရိုးရှင်းရှင်းလေးဖျားကဘယ်နှစ်ရက်ဖန်ဆင်းလဲ6ရက်ဖန်ဆင်းတယ်နော်6ရက်ဖန်ဆင်းတယ်9ရက်မြောက်တဲ့နေ့မှာကောင်းကြီးပေးတယ်တန်ရှင်းစေတယ်အဲ့တော့ SDA ဆိုတဲ့အဓိပ္ပာယ်ကဘာလဲ S ဆိုတဲ့အဓိပ္ပာယ်က9ကိုရည်ညွှန်းခြင်းဖြစ်ပါတယ် S ဆိုတဲ့အဓိပ္ပာယ်ကတော့9ကိုရည်ညွှန်းခြင်းဖြစ်ပါတယ်เนาะ D ဆိုတဲ့ဥစ္စာကတော့9ရက်မြောက်နေ့ကိုရည်ညွှန်းခြင်းဖြစ်ပါတယ် Advantage ဆိုတာကတော့ဥပုံနေ့ကိုဖြစ်ပါတယ် Advantage ဆိုတာကဥပုံလို့ပြောတာအဓိပ္ပာယ်ရပါတယ်အဲ့တော့ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့ကမ္ဘာရဲ့သမိုင်းမှာပြန်ပြီးတော့လေ့လာကြည့်တဲ့အချိန်မှာကျွန်တော်တို့လူမျိုးကြီးကမ္ဘာပေါ်မှာလူမျိုးကြီး150ကျော်ရှိတဲ့အထက်ထဲမှာလူမျိုးတိုင်းဘယ်သူကမှကမ္ဘာအစည်းအဝေးခေါ်ပြီးတော့ငါတို့ပြက်ကတိန်ကိုစနေတနင်္ဂနွေတနင်္လာအင်္ဂါဗုဒ္ဓဟူးကြာသပတေးသောကြာစနေဒီလိုသတ်မှတ်ရမယ်ဆိုတာဘယ်သူမှမလုပ်ထားပါဘူးအဲ့ဒါကြောင့်ကျွန်တော်တို့ဘာကြောင့်လူမျိုးတွေဟာဖျားကိုယုံကြည်တော်သူဖြစ်စေမယုံကြည်တော်သူဖြစ်စေဗုဒ္ဓဘာသာတွေဆိုရင်ခရစ်ယာန်ဘာသာဖန်ဆင်းခြင်းကိုယုံကြည်သလားလို့မေးကြည့်လုံးဝ sorry ပါအဲ့ဒါပြောလို့ကျွန်တော်ဟာငယ်စဉ်ကာလကလည်းခရစ်ယာန်ဘာသာဝင်မဟုတ်ပါဘူးကျွန်တော်ဟာဗုဒ္ဓဘာသာဝင်စစ်ပါကျွန်တော်မိခင်ယနေ့တည်းအောင်ကျွန်တော်မိခင်အသက်ကြီးချင်ရှားရှိပါသေးတယ်အသက်30နဲ့ကျွန်တော်ရဲ့မိခင်အသက်68နဲ့ရှိပါပြီကျွန်တော်မိခင်ဒီနေ့ထိအောင်ခရစ်ယာန်ဘာသာအကြောင်းကိုမသိပါဘူးကျွန်တော်နဲ့တွေ့တော့ကျွန်တော်19နှစ်သားရွယ်တဲ့ကကျွန်တော်မိဘနဲ့ကျွန်တော်ပွဲနေတာပါပွဲနေပြီးတဲ့အခါမှာကျွန်တော်ကထိုင်းနယ်စပ်ကိုရောက်လာတဲ့အချိန်မှာကျွန်တော်ခရစ်ယာန်ဘာသာအကြောင်းကိုသိရှိနားလည်ခဲ့ရတယ်ကြားဘူးနားဝရှိတယ်အဲ့တော့ကျွန်တော်ကသမကျမ်းစာအုပ်ကိုဖတ်ချင်လို့ကျွန်တော်အဖွာတယောက်စီမှာကျွန်တော်တောင်းပါတယ်သူ့နာမည်တော့ကျွန်တော်တို့မသိဘူးသူ့နာမည်တော့ကျွန်တော်မသိဘူးဒါပေမဲ့သူ့ရဲ့အမျိုးသားနာမည်ကိုခေါ်တာများပါတယ်အဖေမြတ်မောင်လို့ခေါ်တာများပါတယ်တောလထားမှာအရင်တော့နေပါတယ်အဲ့တော့ကျွန်တော်တို့ထိုင်းနယ်စပ်တောလထားမှာနေတယ်ဖေမြတ်မောင်ဆိုအဖေမြတ်မောင်စီမှာကျွန်တော်သမကျမ်းစာအုပ်တောင်းပါတယ်ပထမတော့သူကကျွန်တော်ကိုကရင်လိုပေးပါတယ်ကရင်လိုပြီးတော့အဖွာကျွန်တော်ကရင်လိုတိတ်ပြီးတော့ဖတ်တာနားမသဘောမပေါက်ဘူးမြန်မာလိုဖတ်ရရင်ပိုပြကောင်းမယ်ဆိုပြီးတော့ကျွန်တော်သူ့ကိုမြန်မာလိုထပ်တောင်းတယ်ကဲအဲ့တော့ငါမီးတဲ့သူကပေးငါရှာပေးမယ်ဆိုပြီးတော့သူကျွန်တော်ရှာပေးပါတယ်ဖေးမြတ်မောင်ကအဲ့ဒါကြောင့်ကျွန်တော်ကျမ်းစာကိုဖတ်ဖြစ်တဲ့ချိန်မှာဓမ္မကျမ်းစာအုပ်ကျွန်တော်ဟိုရင်တော့ကျမ်းစာအုပ်ဓမ္မကျမ်းစာအုပ်တေးလေးလက်တော်ဝါလောက်ရှိတယ်ဒါပေမဲ့ဓမ္မသစ်နဲ့ဓမ္မဟောင်းအကုန်ပါတယ်သူရဲ့အဖုံးကတော့အညိုရောင်ပေါ့နော်အဲ့ဒီကျမ်းစာအုပ်ကလေးတစ်အုပ်ကိုကျွန်တော်ပေးပါတယ်အဲ့ဒါကိုကျွန်တော်ဖတ်ပါတယ်အဲ့ချိန်မှာကျွန်တော်အသက်ကလည်း19နှစ်ကျော်16နှစ်ကျော်19နှစ်ပဲရှိပါသေးတယ်အသက်ငယ်ပါသေးတယ်အဲ့ချိန်မှာကျွန်တော်ကျမ်းစာဖတ်တယ်ဒါပေမဲ့ကျွန်တော်နားမလည်ပါဘူးကျမ်းစာကိုဖျားက6ရက်ဖန်ဆင်းနေဆိုတော့လည်းကျွန်တော်ရဲ့အုံတော်ထဲမှာမကြံခဲ့ပါဘူးဘာမှနားမလည်ပါဘူးဘာအားမှအတွေးခေါ်လည်းမရှိပါဘူးနောက်ပိုင်းကျွန်တော်အသက်20နှစ်မှာရောက်တဲ့အချိန်မှာကျွန်တော်ဘူးမသိဘာမသိနဲ့ကျွန်တော်ခရစ်ယာန်ဘာသာတနင်္ဂနွေနေ့နှစ်ချင်းခရစ်ယာန်ကရင်နှစ်ချင်းခရစ်ယာန်နဲ့မှာကျွန်တော်ဝင်သွားပါတယ်ကျွန်တော်အဲ့ဒီမှာကျမ်းစာလေးနှစ်ပိုင်းပဲကျွန်တော်ရပါတယ်ဝင်လေး၍ပေမန်းတော်သူအပေါင်းတို့ငါထံသို့လာကြလောငါသည်ချမ်းသာခြင်းပေးမည်နောက်တစ်ပိုင်းကဘာပြောလဲဆိုတော့ငါ့ကိုယုံကြည်သောသူသည်သေလွန်တော်လဲရှင်လိမ့်မည်ဒီကျမ်းစာနှစ်ပိုင်းနဲ့ပဲကျွန်တော်ခရစ်ယာန်ဘာသာဖြစ်လာခဲ့တာဒါပေမဲ့ကျွန်တော်အဲ့ဒီကနေစပြီးတော့ခရစ်ယာန်ဘာသာတွေကိုဝင်လာတယ်1996မှာကျွန်တော်ကျမ်းစာကျောင်းတက်ဖြစ်ပါတယ်ကျမ်းစာကျောင်းတက်ဖြစ်တယ်96 99မှာကျွန်တော်ကျမ်းစာကျောင်းတက်ဖြစ်တယ်ကျွန်တော်ကျမ်းစာကျောင်းတက်တဲ့ချိန်မှာကျွန်တော်စဉ်းစားတယ်ခရစ်ယာန်ဘာသာမှာဘာဖြစ်လို့ဥပုံနေရဖြစ်တာလဲတချို့သောသူတွေကကျွန်တော်တို့တစ်ချိန်ကကျွန်တော်ကရင်နေချင်းခရစ်ယာန်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဆူတောင်းတိုင်းဆူတောင်းတဲ့အချိန်မှာကရင်လိုပဲအများအပြားဆူတောင်းကြတာများပါတယ်များတော့ကျွန်တော်ကစဉ်းစားတယ်ကျွန်တော်ကို
ကျွန်တော်ကျမ်းစာကြောင်းတက်နေတဲ့အချိန်မှာဆရာတယောက်ကကဲတဲ့ဆရာတဲ့ဒီတစ်ပတ်ဆရာကဆူတောင်းရမယ်တဲ့ကျွန်တော်အဲ့ဒီမှာမနေ့ပိုင်းကျွန်တော်တို့အမျိုးသမီးစီဝေးမှာကျွန်တော်ကိုဆူတောင်းဖို့ရာပြောပါတယ်ဒါပေမဲ့ကျွန်တော်ဘယ်လိုဆူတောင်းရမလဲဆိုတာကျွန်တော်စီစဉ်ဆွဲထားရလည်းမရှိဘူးရေးထားတာလည်းမရှိဘူးဒါပေမဲ့ကျွန်တော်ဆူတောင်းတဲ့အချိန်မှာကျွန်တော်နှုတ်ကနေထွက်သွားတာကိုကျွန်တော်တွေးတတိထားမိတယ်ကျွန်တော်တနင်္ဂနွေနေ့မှာဝိပုကိုးကွယ်တဲ့အချိန်မှာကျွန်တော်ကိုယ်တိုင်ဆူတောင်းတဲ့အချိန်မှာကျွန်တော်ကိုယ်တိုင်တတိထားမိတဲ့အချက်တစ်ချက်တွေ့တယ်။ဘာလို့လဲဆိုတော့ကျွန်တော်ဆူတောင်းတော့ကျွန်တော်နှုတ်ကနေသူ့အလိုလိုထွက်သွားတာပါကျွန်တော်လည်းတတိထားမိတာမဟုတ်ပါဘူး။နောက်တော့မှကျွန်တော်ပြန်တတိထားမိတယ်။အဲ့ဒီမှာကျွန်တော်ဆူတောင်းတဲ့အချိန်မှာဘာဖြစ်လို့လဲဆိုတော့တနင်္ဂနွေနေ့ထားမြောက်ရာနေ့ပထမနေ့ရဲ့သခင်ဖျားရှင်မြတ်ထားမြောက်ရာနေ့ကိုကျွန်တော်ဝိပုကိုးကွယ်ပါ၏။ထိုနေ့ကိုကျွန်တော်တို့ဝိပုကိုးကွယ်ရသောအခွင့်ကိုရရှိသောကြောင့်ဘုရားသခင်အားကျေးဇူးတင်ပါ၏ကျွန်တော်ဒီလိုဆုတောင်းတယ်ပြီးတဲ့နေ့ကျွန်တော်တို့ဒီစီဝေးအတွက်ကျွန်တော်ဆုတောင်းတယ်ဒါပေမဲ့ကျွန်တော်ပြန်စဉ်းစားမိတာထားမြောက်ရာနေ့ပထမနေ့ဆိုတော့ကျွန်တော်သွားတိအဲ့ခါကျတော့ကျွန်တော်ပြန်ပြီးတော့တတိယမိတာတစ်ချက်ကျွန်တော်ဆုတောင်းတဲ့ဥစ္စာကိုကျွန်တော်ရဲ့နှလုံးသားထဲမှာပြန်ပြီးတော့တတိယမိတာတစ်ချက်ပြီးတော့ねခရိယန်ဘာသာမှာနောက်တော့ကျွန်တော်ကျမ်းစာကိုအကြောင်းလဲတက်နေတဲ့အချိန်မှာကျွန်တော်ကျမ်းစာကိုပြန်ဖတ်တဲ့အချိန်မှာဖခင်က6ရက်ဖန်ဆင်းနဲ့9ရက်မြောက်သောနေ့မှာဖခင်သခင်ရဲ့ဥပုံနေ့ဖြစ်တဲ့တန်ရှင်းစေတယ်လို့ကျွန်တော်တို့ကပ္ပဦးကျမ်းအခန်းကြီး1အငယ်1ကနေပြီးတော့3မှကျွန်တော်တို့ဖတ်ကြည့်မယ်ဆိုရင်တွေ့ရပါတယ်ဒီတော့ကြောင့်ကျွန်တော်တို့ကပ္ပပေါ်မှာခရိယန်ဘာသာเนาะခရိယန်ဘာသာဟာဘာဖြစ်လို့တနင်္ဂနွေနေ့မှာဥပုသ်ဆောင်တာလေဘာဖြစ်လို့တချို့သောခရိယာန်ဘာသာကစနေနေ့မှာဥပုသ်ဆောင်တာလေအဲ့တော့ကျွန်တော်တို့ကပ္ပဦးကျမ်းကိုဖတ်တဲ့အခါမှာဖျားက6ရက်ဖန်ဆင်းတယ်ဆိုတာတွေ့ရတယ်လို့အဲ့တော့ကျွန်တော်ဘယ်လိုနားလည်ထားလဲဆိုတော့ဖျားက6ရက်ဖန်ဆင်းတယ်6ရက်ဖန်ဆင်းတဲ့အချိန်မှာကျွန်တော်တို့ပြက်ကလေးမှာပြန်ကြည့်တဲ့အခါမှာတနင်္ဂနွေတနင်္လာအင်္ဂါပုရဟူကြာသပတေးတောက်ကြစနေဟာနောက်ဆုံးသောနေ့ရက်ဖြစ်ပါတယ်နောက်ဆုံးသောနေ့ရဲ့တထမန်နေ့ဖြစ်ပါတယ်ဒီအတွက်ကြောင့်ကျွန်တော်တို့ဟာဖယားသခင်ရဲ့ဥပုံနေ့တထမန်နေ့စနေနေ့ဆိုတာကျွန်တော်သိခဲ့ပါတယ်ဒီအတွက်ကြောင့်ခရိယန်ဘာသာဟာကျွန်တော်တို့ SDA ဆိုတာကစနေဥပုသ်အသင်းဟာကျမ်းစာတွေကနေရှိတဲ့ဥပုံနေ့ကိုစောင့်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တနင်္ဂနွေနေ့ဥပုသ်စောင့်ရမယ်ဆိုတာကျွန်တော်တမန်ကျမ်းစာအုပ်ကျွန်တော်ကိုယ်တိုင်လေ့လာပါတယ်ကျွန်တော်ကိုယ်တိုင်လည်းတရားဟောဆရာလုပ်နေပါတယ်ကျွန်တော်တရားဟောဆရာလုပ်တာအခုမှမဟုတ်ပါဘူးကျွန်တော်အသက်23နှစ်ကနေစပြီးတော့တရားဟောဆရာလုပ်တာပါကျွန်တော်အခုအသက်29နှစ်49နှစ်ရှိပါပြီကျွန်တော်ကျမ်းစာအုပ်ကိုကျွန်တော်ကိုယ်တိုင်ဒီဓမ္မကျမ်းစာအုပ်ကိုကပ္ပဦးကျမ်းကနေပြားလေးကျမ်းပြအောင်ကျွန်တော်ခောက်ခါဖတ်ပါတယ်လေ့လာပါတယ်ကျွန်တော်မတွေ့ပါဘူးတနင်္ဂနွေနေ့ခရစ်တော်ရှင်ပြန်ထမြောက်ရနေ့ဝိပုကိုးကွယ်ရမယ်ဆိုတော့ကျွန်တော်ကျမ်းစာအုပ်ထဲမှာလည်းမတွေ့ပါဘူးနောက်တော့ကျွန်တော်ကျမ်းစာအုပ်ကိုလေ့လာတဲ့အချိန်မှာဘုရားက6ရက်အတွင်းဖန်ဆင်းတယ်တထမန်နေ့ရောက်ရင်ကောင်းကြီးပေးတယ်တန်ရှင်းစေတယ်ဆိုတဲ့အတွက်ကြောင့်ကျွန်တော်ဟာတထမန်နေ့ဥပုသ်တော်နေ့အသင်းတော်ကဆရာတွေအသင်းသားတွေနဲ့ကျွန်တော်တယောက်မှမသိပါဘူးเนาะဒါပေမဲ့ဒီကြားထဲမှာကျွန်တော်မသိပါဘူးသို့တော်လည်းကျွန်တော်တထမန်နေ့ဥပုသ်တော်နေ့အသင်းတော်မှာကျွန်တော်သွားပြီးတော့ကျွန်တော်ကိုယ်တိုင်တထမန်နေ့ဥပုသ်နေ့ကိုကျွန်တော်လက်ခံယုံကြည်ကြောင်းဖျားက6ရက်ဖန်ဆင်းတဲ့9ရက်မြောက်တဲ့နေ့မှာကောင်းကြီးပေးတယ်တန်ရှင်းစေတယ်ဒီအတွက်ကြောင့်ကျွန်တော်ဟာတထမန်နေ့ဥပုံနေ့ကိုကျွန်တော်စောင့်ထိန်ဖို့ရအရေးကြီးပါတယ်ဒီအတွက်ကြောင့်ကျွန်တော်တထမန်နေ့ဥပုံနေ့ကိုစောင့်ဖို့ရအတွက်ကျွန်တော်ကိုယ်တိုင်တထမန်နေ့အသင်းတော်က Pastor လက်ထူးစီမှာကျွန်တော်သွားပြီးတော့ကျွန်တော်စာတင်ပါတယ်ဆရာကျွန်တော်တထမန်နေ့ဥပုသ်တော်နေ့အသင်းသားတယောက်အနေနဲ့လက်ခံယုံကြည်လက်ခံပေးဖို့ရလွယ်ကျွန်တော်အသင်းတော်ကိုကျွန်တော်အသင်းသားတယောက်အနေနဲ့လက်ခံပေးဖို့ရကျွန်တော်ကိုခွင့်ပြုရပါရကျွန်တော်သွားပါတယ်သွားပြီးတော့ကိုယ်တိုင်လေ့လာပါတယ်ကျွန်တော်ကိုယ်တိုင်လည်းတစ်ချိန်ကနေချင်းခရိယာမှာဆရာတယောက်အနေနဲ့ဆိုတဲ့အခါကျတော့ကျွန်တော်တထမန်နေ့အသင်းတော်ကနေပြီးတော့ကျွန်တော်ရဲ့ယုံကြည်ခြင်းကိုသူတို့တထမန်နေ့အသင်းတော်ရဲ့ယုံကြည်ခြင်းကိုကျွန်တော်သင်မပေးဘူးအဓိကတော့အစားအသောက်အကြောင်းကိုကျွန်တော်တစ်ချက်မေးတယ်ကျွန်တော်နားလေတယ်ဖခင်ကပြောတယ်နော်ဖခင်ကပြောတယ်မတန်ရှင်းသောအရာကိုမစားနဲ့ဖခင်ကပြောတယ်ကျွန်တော်တွေ့တယ်ဒါပေမဲ့ကျွန်တော်တစ်ချိန်ကတော့စားတယ်ဒါပေမဲ့ကျွန်တော်ခုထက်ထိတော့စားသေးတယ်ဒါပေမဲ့နောက်ပိုင်းကျကျွန်တော်တန်းနိုင်ဆုံးပြင်ဆင်ဖို့ကျွန်တော်ဆုံးဖြတ်ထားတယ်ဒီအတွက်ကြောင့်ကျွန်တော်တို့ကျမ်းစာထဲမှာဒီထဲမှာကျွန်တော်တွေ့ရတာဆရာ
လာမြင့်ကကျွန်တော်တို့7 day advantage เนาะကနေပြီးတော့သူကပြောချင်တာကဘာလဲဆိုတော့ကျွန်တော်တို့ဘာလဲဆိုတော့ယုံကြည်ခြင်းမှာပေါ့နော်အရာတစ်ခုပေါ့သူကပြောတာတော့အင်္ဂလိပ်လိုပြောတာကျွန်တော်ကတော့မြန်မာလိုပဲပြောရမယ်အဲ့တော့သူကတော့ပြောတာယုံကြည်ခြင်းမှာဟိုစံသင်းပေါ့သူပြောတာစံသင်းအရာတစ်ခုခုကိုကျွန်တော်တို့ထည့်ထားတယ်လို့ပြောတဲ့အခါမှာကျွန်တော်နားလေတာကကျွန်တော်တို့တထမနေ့အသင်းတော်ကနေပြီးတော့ဟိုစံစာတွေကမရှိတဲ့ဟာတွေကိုလှုပ်တယ်လို့ပဲသူပြောနေတာကျွန်တော်တို့ယုံကြည်ခြင်းဆိုတာကဖခင်သခင်ရဲ့ကိုကျွန်တော်တို့ယုံကြည်တယ်ယုံကြည်တဲ့ခါမှာဖခင်ကဘာပြောလဲဆိုတော့ကျွန်တော်အလွတ်ပဲပြောပါတော့မယ်ကျမ်းပိုက်ကိုကျွန်တော်ခေါ်ပြပါမယ်ဗျာဒိတ်ကျမ်းအခန်းကြီး73အခန်းကြီး74အငယ်6နဲ့9မှာတွေ့ရတာဗာတွေ့ရလဲဆိုတော့เนาะဖခင်ကဘာပြောကျမ်းစာထဲမှာကောင်းကင်ဓမ္မတစ်ပါးရဲ့သုံးပါးရဲ့သတင်းစကားမှာပထမသောကောင်းကင်ဓမ္မတစ်ပါးကဘာကိုပြောတာလဲဆိုတော့เนาะပထမသောကောင်းကင်ဓမ္မတစ်ပါးကဒီလိုပြောပါတယ်လူမျိုးနွယ်ခါသိန်းတို့ထာဝရဣဝိဂလိတရားကိုဟောရသောကောင်းကင်ဓမ္မတစ်ပါးကဖျားသခင်ကိုကြောက်ရွံ့၍ချီးမွမ်းကြလော့တရားစီရင်သောအချိန်ရောက်လာပြီကောင်းကင်နှင့်မြေကြီးသမုဒ္ဒရာဆန်းရည်တို့ကိုဖန်ဆင်းသောအရှင်ကိုကိုးကွယ်ကြလော့အဲ့တော့ကျွန်တော်တို့ကပ္ပဦးကျမ်းအခန်းကြီး3အငယ်20မှာဖတ်ကြည့်တဲ့အချိန်မှာကပ္ပပေါ်မှာလူမျိုးကြီးပေါင်းစုံ150ကျော်တဲ့အထဲမှာလူမျိုးနွယ်ခါသိန်းတို့ဘေကရလာတယ်ကျွန်တော်တို့ပြန်ပြီးတော့ကျမ်းစာမှာကြည့်တဲ့အချိန်မှာဖျားသခင်ကလူရောက်ပထမဆုံးမြေမုတ်ကိုယူပြီးတော့အာရန်ကိုဖန်ဆင်းတယ်ဆိုတာကျွန်တော်တွေးရတယ်တွေ့ရတဲ့အချိန်မှာဖျားသခင်ကနှာခေါင်းထဲမှာဇေဝအသက်ကိုမှုတ်သွင်းတဲ့အတွက်ကြောင့်လူအသက်ရှင်သောတတဝါဆိုတာဖြစ်လာခဲ့တယ်အဲ့ဒီကနေနောက်ပြီးတော့ဖျားသခင်ကအာရန်ကိုကြီးစွာသောအိတ်ဆက်ခြင်းကိုပေးပြီးတော့နံရိုးကိုထုတ်ပြီးတော့မိန်းမကိုဖန်ဆင်းတယ်ဖန်ဆင်းပြီးတဲ့အခါမှာဘုရားသခင်ကအာရန်နဲ့အင်းဝါကိုထိမ်းမြပေးတဲ့အတွက်ကြောင့်ကျွန်တော်တို့ကပ္ပဦးကျမ်းအခန်းကြီး4မှာဖတ်ကြည့်မယ်ဆိုရင်အာရန်ကဘာပြောလဲဆိုတော့ငါသည်ဘုရားသခင်ရဲ့လူကိုငါတွေ့ပြီဘာလို့ဆိုတော့အာရန်နဲ့အင်းဝါဆက်ဆံသောကြောင့်ညီကိုနှစ်ယောက်မွေးလာတယ်ကာယနာနဲ့အာဘေလကိုမွေးလာတယ်အဲ့ဒီကနေနောက်ပြီးတော့အာဘေလတည်သွားတယ်အာဘေလရဲ့နေရာမှာရှေးသားမွေးလာတယ်ရှေးသားမွေးလာပြီးတဲ့နောက်ပိုင်းမှာတော့ကျမ်းစာထဲမှာတော့ဗာပြောထားလဲဆိုတော့အာရန်ဤသာသမီများလို့ပဲကျွန်တော်တို့တွေ့ရတယ်တွေ့ရတဲ့အချိန်မှာကျွန်တော်တို့ဗာနားလဲရလဲလူမျိုးနွယ်ခါသိန်းတို့ဟာဘယ်သူကလူမျိုးနွယ်ခါသိန်းတို့ကဘယ်ကဆင်းလာလဲအာရန်နဲ့အင်းဝါပဲဖြစ်ပါတယ်အဲဒါကြောင့်ကျွန်တော်တို့ဖျားသခင်ကိုကြောက်ရွံ့၍ကောင်းကင်တမန်တစ်ပါးကဘာပြောလဲဖျားလူမျိုးနွယ်ခါသိန်းတို့အားထာဝရဧဝံဂေလိတရားကိုဟောရသောကောင်းကင်တမန်တစ်ပါးကဖျားသခင်ကိုကြောက်ရွံ့၍ချီးမွမ်းကြလော့ဖျားသခင်ဆိုတာကျွန်တော်တို့ဘယ်ဖျားကိုချီးမွမ်းပါလဲအဲ့တော့ကောင်းကင်ရဲ့မြေကြီးသမုဒ္ဒရာစမ်းရည်တွင်တို့ကိုဖန်ဆင်းသောအရှင်ထာဝရဘုရားသခင်ဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ထာဝရဘုရားသခင်ကဘယ်ဘုရားလဲယနေ့ကမ္ဘာပေါ်မှာခရိယန်ဆိုတဲ့နာမည်တစ်ခုကိုခံထားပြီးတော့များစွာသောယုံကြည်သူတွေရှိပါတယ်သို့တော့ကျွန်တော်တို့နားလည်ရမှာကဘာလဲကျွန်တော်မဖတ်တော့ပါဘူးအလိုပဲပြောပါမယ်နော်ဘာလို့လဲဆိုတော့ကျွန်တော်ဖမ်းမိမယ်ဆိုရင်ရှည်တဲ့အတွက်ကြောင့်ဖမ်းပါနဲ့ရှင်းပါနဲ့ဆိုတော့ရှည်နေတဲ့အတွက်ကြောင့်ကျွန်တော်မဖတ်တော့ဘူးအလိုပဲပြောမယ်အဲ့တော့ကျွန်တော်တို့ဘယ်မှာသွားတွေ့ရလဲဆိုတော့ဖတ်မြောက်ကျမ်းခန်းကြီး20ရှစ်ကလောက်ကနေပြီးတော့ဖတ်ကြည့်ကျွန်တော်ပြောပါရှစ်ကနေပြီးတော့ဆက်တစ်ကြည့်အောင်ကျွန်တော်အလွတ်ပဲပြောပါမယ်။ဘာလို့ဖတ်မြောက်ကျမ်းအခန်းကြီး20အငယ်ရှစ်ကနေပြီးတော့ဆက်တစ်မှာပြောလဲဥပုံနေ့ကိုသန်ရှင်းစေခြင်းကထိုနေ့ရက်ကိုအောင်းမိလော့ဒီတတ္တမနေ့ဥပုံနေ့ကိုသန်ရှင်းဖို့ရာဘယ်သူကခိုင်းတာလဲကျွန်တော်တို့စနေသင်းတွေကခိုင်းတာလားမဟုတ်ပါဘူးထာဝရဘုရားသခင်ကခိုင်းတာဖြစ်ပါတယ်နော်ဘုရားသခင်ကဘာပြောလဲထွန်းမြောက်ကျမ်းအခန်းကြီး9မှာထွန်းမြောက်ကျမ်းအခန်းကြီး20အငယ်9မှာပြောလဲထွန်းမြောက်ကျမ်းအခန်းကြီး20အငယ်9မှာပြောလဲ6ရက်ပါလုံးအလုံးမျိုးစုံကိုကြိုးစား၍လှုပ်ဆောင်လော့ဒီလိုပြောတာတွေ့ရပါတယ်ကျမ်းစာမှာ
အဲ့တော့ထွန်းမြတ်ကျမ်းအခန်းကြီး20အငယ်30မှာပြောလဲတထမနေ့ရက်သည်အသင်ဤဖျားသခင်ဤဥပုံနေဖြစ်၏အဲ့တော့တထမနေ့ဥပုံနေသည်အသင်ဤဖျားသခင်ဤဥပုံနေဖြစ်ပါတယ်စနေသည်ရဲ့ဥပုံနေမဟုတ်ပါဘူးကျွန်တော်တို့70 Adventist အသင်းတော်ရဲ့ဥပုံနေမဟုတ်ပါဘူး70 Adventist ဆိုတာကဘယ်ကနေရလာလဲကျွန်တော်တို့ဒီကျမ်းစာတွေကိုအခြေခံပြီးတော့ကျမ်းစာကိုအခြေခံပြီးတော့ယုံကြည်သောအသင်းတော်တစ်ခုပဲဖြစ်ပါတယ်နော်7 days ဆိုတာ7ဆိုတာက9ကိုအရင်ညွှန်းတာဖြစ်ပါတယ် day ဆိုတာက9ရက်မြောက်သောနေ့ကိုဖြစ်ပါတယ် Adventist တထမဥပုံနေ့တထမနေ့ဥပုံနေ့ဒီအသင်ဤဖျားသခင်ဥပုံနေ့ဖြစ်ကျွန်တော်တို့ဥပုသ်ဆောင်နေတာကလူတွေကတူတင်ထားတဲ့ဥပုံနေ့မဟုတ်ပါဘူးလူတွေကပြောင်းလဲထားတဲ့ဥပုံနေ့မဟုတ်ပါဘူးတထမနေ့ရက်ဒီအသင်ဤဖျားသခင်ဥပုံနေ့ဖြစ်ယနေ့ခေတ်ကာလကျွန်တော်တို့ကဘာပေါ်မှာခရိယန်ဘာသာဝင်အများကြီးရှိပါတယ်ဒါပေမဲ့ခရိယန်ဘာသာဝင်အများကြီးထဲမှာဘာတွေနားလည်ရလဲဒါပေမဲ့ဒီနေရာမှာကျွန်တော်ထပ်ပြီးတော့ပြောခြင်းတယ်ဆရာလမ်းမြင့်ပြောတာလေးကိုကျွန်တော်တတိယရဲ့အတွက်ကြောင့်ကျွန်တော်ထပ်ပြီးတော့ပြောခြင်းပါတယ်ဆရာလမ်းမြင့်ကပြောတယ် okay လူတစ်ယောက်ကကျွန်တော်တို့ကိုတွေးလို့ရှိရင်တဲ့ what you religion ပေါ့နော် what are you religion ဆိုရင်ကျွန်တော်ကိုလာမေးရင်ကျွန်တော်ကပြောတယ်what are you religion လို့ကျွန်တော်ကိုလူတစ်ယောက်ကမေးမယ်ဆိုရင် I am 70 Adventist Church member နော်ဘာကြောင့်ကျွန်တော်ကဘာဖြစ်လို့ I am 70 Adventist Church member လို့ဘာလို့ပြောရတာလဲအတိတ်ဘက်ကဒီလိုပါကျွန်တော်တို့ကဘာပေါ်မှာခရိယန်ဘာသာဝင်ဆိုတာအများကြီးရှိတယ်အဲ့တော့ပြောတော့ကျွန်တော်နဲ့အလုပ်ထဲမှာအာဖရိကကလူမဲတယောက်နဲ့ကျွန်တော်နဲ့တွေ့ပါတယ်ကျွန်တော်ကမေးတယ် what are you religion လို့မေးတဲ့အခါမှာသူကဘာပြောလဲဆိုတော့ I am Pentecost သူကဒီလိုပြောတယ်အဲ့ကြတော့ကျွန်တော်ကသူ့ကိုနားလဲအောင်ကျွန်တော်ကသိတယ်ဘာဖြစ်ဒါပေမဲ့ what are you religion သူကပြော I am Christian လို့မပြောဘူး I am religion Christian လို့မပြောဘူးဘာကြောင့်ကျွန်တော်တို့ဒီလိုမျိုးသုံးတာလဲဥပမာကျွန်တော်လူတခြားတစ်ယောက်ကိုမေးမယ်သူက what are you religion လို့မေးရင်သူက Anglican ခရစ်ယာန်အသင်းတော်ကဖြစ်တဲ့အတွက်ကြောင့် I am Anglican ဘာကြောင့် Anglican လို့သူပြောတာလဲကျွန်တော်တို့ကဘာပေါ်မှာခရစ်ယာန်ဘာသာဝင်ဆိုတာကအများကြီးရှိတယ်အသင်းအဖွဲ့တွေအများကြီးရှိတယ်ဒီနေရာမှာကျွန်တော်ကဂိုင်းကနာလို့မသုံးချင်ပါဘူးเนาะကျွန်တော်ဂိုင်းကနာလို့သုံးတဲ့စကားလုံးကိုကျွန်တော်အရင်ဆုံးအမုန်းဆုံးလည်းဖြစ်ပါကျွန်တော်ကဂိုင်းကနာရေးသမားမဟုတ်ပါဘူးကျွန်တော်ကကျမ်းစာထဲမှာဖခင်ကပြောတာကိုကျွန်တော်ကနားထောင်တဲ့သူတယောက်ကျွန်တော်ဂိုင်းကနာအကြီးပွားဖို့အတွက်ဂိုင်းကနာတိုးတက်ဖို့အတွက်ကျွန်တော်ဒီသက်သေခံနေတာပြောနေတာဟောနေတာမဟုတ်ပါဘူးเนาะအဲ့တော့ကျွန်တော်လူတယောက်ကိုမေးမယ် what are you religion လို့ဆိုရင်အဲ့ဒီလူတယောက်ကတကယ်လို့ I am Baptist Church သူကဒီလိုပဲကျွန်တော်တို့ကိုပြောပါတယ် I am Baptist ဘာလို့ Baptist လို့သူကပြောရတာလဲသူကတော့ခရိယာဟုတ်တယ်ဒါပေမဲ့ Baptist အသင်းတော်ကဖြစ်တဲ့အတွက်ကြောင့် Baptist လို့သူပြောတာပဲဖြစ်ပါတယ်သူက I am Christian လို့ပြောလို့ရှိရင် Christian ဆိုတာက a lot of Christian ဖြစ်တယ် many Christian ဖြစ်တဲ့အတွက်ကြောင့်သူကဒီလိုမျိုးပြောတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်အဲ့ဒါကြောင့် what are you religion I am Roman Catholic ဘာဖြစ်လို့ Roman Catholic လို့ပြောတာလဲသူဟာ Catholic အသင်းတော်ကအသင်းဝင်တရားဖြစ်တဲ့အတွက်ကြောင့် I am Catholic Church member အများသောအားဖြင့်ကျွန်တော်တို့က member ပဲသုံးရမယ်ပြောရမယ်ဆိုရင် I am church member เนาะ okay I am Roman Catholic Church member ဘာကြောင့်ဒီလိုမျိုးသုံးတာလဲကျွန်တော်တို့ကဘာပေါ်မှာခရိယန်ဘာသာဝင်အသင်းအဖွဲ့တွေအများကြီးရှိတယ် many Christian ဖြစ်တဲ့အတွက်ကြောင့်ဒါကြောင့်လူများကမေးတိုင်းဘာကြောင့်ခရိယန်လဲလို့မေးလို့ခရိယန်ဘာသာဝင်ဟုတ်တယ်ဒါပေမဲ့ဘေးအသင်းတော်ကလည်းเนาะဒါကိုကျွန်တော်တို့သိဖို့ရအတွက်လူများကမေးတိုင်းကျွန်တော်တို့လူများကလာမေးရင် what are you religion I am 70 Adventist Church member ဘာကြောင့်ကျွန်တော်ကဒီလိုမျိုးပြောရလဲကျွန်တော်တို့တထမနေ့ဥပုသ်တော်နေ့အသင်းတော်ကเนาะကျွန်တော်က70 Adventist အသင်းတော်ကဒါကြောင့်ဘာလို့ပြောတာလဲခရိယန်ဘာသာမှာ
နိချင်းခရိယာရှိမယ်ယေဟောဝါရှိမယ်မဲသရီရှိမယ်လူသရရှိမယ်အများကြီးပဲဒါပေမဲ့ကျွန်တော်မပြောတော့ခရိယာဘာသာမှာခရိယာဘာသာကိုကိုးကွယ်ပြီးတော့ဥပုံနေစောင့်တာ၃မျိုးရှိပါတယ်ခင်ဗျားတို့မသိရင်တော့မပြောတာဘူးကျွန်တော်သိတယ်လို့ကျွန်တော်ပြောမယ်ဆိုရင်ကျွန်တော်တို့တတမန်နေဥပုဒ်တော်နေ့ခရိယာတစ်မျိုးရှိတယ်တနင်္ဂနွေနေ့မှာဥပုဒ်စောင့်နေတဲ့ခရိယာတစ်မျိုးရှိတယ်ပြီးတော့ဟိုရင်းတစ်မျိုးရှိတယ်ဗျာမဆိုးဆိုတာတစ်မျိုးရှိတယ်ဗျာမဆိုးကတော့သူများတွေနဲ့ထူခြားပါတယ်နော်ခရိယာအဒီအဖွဲ့ကဘာလဲဆိုတော့သူတို့ကဗုဒ္ဓဟူးနေ့မှာသူတို့ကဝိပုကိုးကွယ်တာကိုကျွန်တော်တို့တွေ့ရတယ်ဒါပေမဲ့ဗျာမဆိုးဆိုတဲ့အဖွဲ့အစည်းကနေပါတယ်ဒါပေမဲ့ကျွန်တော်မပြောလို့ပါဘူးဒါပေမဲ့ကျွန်တော်ပြောချင်တာကကဘာပေါ်မှာဘာမြေခရိယာလားလို့မေးတိုင်းကျွန်တော်က70 Adventist လို့ပြောတာ ਨੇ မြန်မာလိုပြောရင်တော့ကျွန်တော်တို့မြန်မာတချို့လဲမြန်မာလိုပြောတာဖြစ်ပါတယ်ကျွန်တော်ကသတ္တမဏိအသင်းတော်ကဘာကြောင့်သတ္တမဏိအသင်းတော်ကလို့ပြောရလဲကဲခုနကကျွန်တော်ပြောသွားတဲ့အချိန်မှာဒါကြောင့်အခန်းကြီး20မှာကျွန်တော်တို့တွေ့ရတာကဘုရားကဘာပြောထားလဲဆိုတော့နော်တတ်ဥပုံနေ့ကိုတန်ရှင်းစေခြင်းကထိုနေ့ရက်ကိုအောင်းပြီလို့ကျွန်တော်တို့သတ္တမဏိဥပုံနေ့ကစနေနေ့မှာကြာလို့ကျွန်တော်တို့ကစနေနေ့မှာဥပုသ်ဆောင်တာဖြစ်ပါတယ်ကျွန်တော်တို့ကဘာပေါ်မှာဘေဘယင်ဘေသမတာဘေမေးမှာဥပုံနေ့ကိုတတ်မှတ်ထားတာမဟုတ်ပါဘူးဘေမေးဘေသမီးဘေသမတာဘေမေးမှာတတ်မှတ်ထားတဲ့ဥပုံနေ့မဟုတ်ပါဘူးဖျားသခင်ကိုရောတိုင်းကဘာဦးစားကနေပြီးတော့ဆောက်ရဖန်ဆင်းတဲ့တထမနေ့ရောက်ရင်ကောင်းကြီးပေးတဲ့တန်ရှင်းစေတယ်ဒီအတွက်ကြောင့်ဥပုသ်နေ့ကိုကျွန်တော်တို့ကတထမနေ့စနေနေ့ကိုဥပုသ်ဆောင်တာဖြစ်ပါတယ်အဲ့တော့ဘုရားကဘာပြောလဲ6ရက်ပတ်လုံးအလုံးမျိုးစုံကိုကြိုးစားပြီးလှုပ်ဆောင်မှာလူက6ရက်ပတ်လုံးအလုံးမျိုးစုံကိုကြိုးစားပြီးလှုပ်ဆောင်မှာတဲ့တထမနေ့ရဲ့ဒီအသင်ဤဘုရားသခင်ဥပုသ်နေ့ဖြစ်အဲ့တော့ဆရာလမ်းမင်းကပြောတဲ့နေရာမှာဒီ gospel ဆရာအသင်းတော်ကဆရာလမ်းမင်းသူကတော့စိတ်ခါရဆရာကြီးတဲ့နော်ဒီနေရာမှာကျွန်တော်ပြောချင်တာကနော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့70 day Adventist ကအယူလွဲတယ်အယူလွဲတာလားကျွန်တော်တို့ကစံစာတိုင်းလိုက်တာလားဖះစကားနားထောင်တာပါကျွန်တော်တို့တထမနေ့ဥပုသ်နေ့သည်အသင်ဤဖះခင်ဥပုသ်နေ့ဖြစ်ဖះကဘာပြောလဲအသင်မဆာ၍အသင်ဤသာသမီးသာယောက်ျားသာသမီးကျွန်းယောက်ျားကျွန်းမိန်းမဧည့်သည်တရိษံအာဂနုအလုံးမလို့ရအသင်ဤဖျားခင်ထာဝရဖျားခင်ဥပုံနေဖြစ်၏ဒီအတွက်ကြောင့်ဖျားခင်ကကောင်းကင်နဲ့မြေကြီးသမုဒ္ဒရာဆန်းရည်တို့ကိုဖန်ဆင်းသောအရှင်ကဖျားထာဝရဖျားပဲဖြစ်ပါတယ်အဲ့တော့ဖျားခင်ကဘာပြောလဲ6ရက်အတွင်းဖန်ဆင်း၍ကောင်းကင်နဲ့မြေကြီးသမုဒ္ဒရာဆန်းရည်တို့ကိုဖန်ဆင်းသောကြောင့်ဥပုံနေကိုဥပုသ်ဆောင်ရမည်လို့ပြောတယ်အဲ့တော့ကျွန်တော်တို့ကဘာပေါ်မှာလူမျိုးကြီးထဲမှာလူမျိုးကြီးဘယ်နှမျိုးရှိလဲခင်ဗျားတို့လက်လန်းမိသလားရေကြည့်လိုက်ပါရေကြည့်လိုက်လို့ရှိရင်သူတို့ရဲ့ပြက်ကတိန်မှာသွားကြည့်ပါဘယ်ကနေစလဲတနင်္ဂနွေတနင်္လာအင်္ဂါဗုဒ္ဓဟူးကြာသပတေးသောကြာစနေ9ရက်ပဲရှိပါတယ်ကဘာပေါ်မှာနော်အင်္ဂလိပ်လိုတွဲမလားအင်္ဂလိပ်လိုတွဲရလဲSunday, Monday, Tuesday, Wednesday, Thursday, Friday, Saturday 9ရက်ပဲရှိပါတယ်အဲ့တော့ကျွန်တော်ကကရင်တယောက်အနေနဲ့ကျွန်တော်ကကရင်လို့ပြောပါမယ်အဲ့တော့ကျွန်တော်တို့ကရင်မှာလည်းပြက်ကလေးရှိတယ်ပြက်ကလေးမှာကရင်ဘာသာလို့ဆိုရင်တော့လီကလန်လို့မခေါ်ပါဘူးလီနီလာလို့ခေါ်ပါတယ်အဲ့တော့ကရင်တွေထဲမှာကျွန်တော်သိသလောက်ကျွန်တော်ပြောရမယ်ဆိုရင်စာမူတေမူချာမူယူမူပလေမူလေအိုမူဖော်ဖာမူဘူး9ရက်ပဲရှိပါတယ်ဘေဘာသာဘေလူမျိုးမဆို9ရက်ပဲရှိပါတယ်အဲ့ဒါပြောတော့ဒီနေရာမှာကျွန်တော်အနေငယ်ပြောချင်ပါတယ်ကျွန်တော်တို့ခရိယန်ဘာသာနဲ့မဆိုင်ပါဘူးခရိယန်ဘာသာကိုလက်မခံမယုံကြည်ကိုးကွယ်တဲ့သူတွေရှိပါတယ်ဗုဒ္ဓဘာသာဆိုရင်ခရိယန်ဘာသာကိုလက်မခံမယုံကြည်ပါဘူးဒါပေမဲ့ဘေဒီဆရာတွေကိုသွားမေးကြည့်ပါကျွန်တော်ကဥပမာကျွန်တော်ကမွေးတယ်ဂျာသာပရိနေ့မှာမွေးတယ်ကျွန်တော်ကဘယ်သူဆရာကိုကျွန်တော်သွားမေးမယ်ဘာနေသားလဲကျွန်တော်ကဂျာသာပရိနေ့မှာမွေးတယ်ဥပမာကျွန်တော်ကဂျာသာပရိနေ့မှာမွေးတယ်ကျွန်တော်က
မွေးနေ့ကိုအတိအကျမသိဘူးမသိတဲ့အတွက်ကြောင့်အင်္ဂါနေ့ပါမွေးပါတယ်လို့ပြောလို့ရှိရင်ဘေရင်ဆရာကတွက်တာမှားတာမဟုတ်ဘူးပြောတဲ့လူကမှားတဲ့အတွက်ကြောင့်ဘေရင်ဆရာမှားနေတာဖြစ်တယ်အဲဒါကြောင့်ဘေရင်ဆရာတွေကိုသွားမေးပါခရိယာဘာသာမဟုတ်တဲ့နော်ဗုဒ္ဓဘာသာတွေဘေရင်ဆရာတွေနတ်ခတ်တွက်တဲ့သူတွေကိုသူတို့နတ်ခတ်ကိုသူတို့တွက်ဖို့ရအတွက်နေ့ရက်ကိုမအောင်တွက်ရပါတယ်ဒီအတွက်ကြောင့်ခရိယာဘာသာမှာကျွန်တော်ပြောမယ်တနင်္ဂနွေနေ့ဝိပုကိုးကွယ်ရမယ်ဆိုတာကပ္ပယသမိုင်းမှာကျွန်တော်တို့အခုခေတ်ကာလမှာဆိုရင်ရှားရတာတိတ်ပြီးလွယ်ပါတယ်။ဘာလို့လဲဆိုတော့ online kids ဖြစ်တဲ့အတွက်ကြောင့်ဘာမှပြောစရာမလိုပါဘူး။ AD သဲကရAD 321ဆိုပြီးတော့ concepting ဆိုပြီးတော့ရိုက်ထည့်လိုက်ပါ။ရိုက်ထည့်လိုက်လို့ရှိရင်တနင်္ဂနွေနေ့ဝိပုကိုးကွယ်ရနေ့ဟာဘယ်သူကလောက်တာလဲဆိုရင်ယောမဘယင် concepting ကနေပြီးတော့လောက်ခဲ့တာပဲဖြစ်ပါတယ်။ဒါကြောင့်ခရိယန်ဘာသာတရားဟာတနင်္ဂနွေနေ့ဝိပုကိုးကွယ်ရမယ်ဆိုတာကျမ်းစာထဲမှာမရှိဘူးဆိုတာကျွန်တော်မှအသက်တွေထောက်ထားတွေရှိပါတယ်ဒီအတွက်ကြောင့်ညီကိုမောင်နှမများတချို့သောသူတွေကသတ္တမနေ့ဥပုသ်နေ့ကိုစမ်းကျင်တဲ့အခါမှာဒါကကျွန်တော်ကလုံးဝလက်မခံပါဘူးကျွန်တော်ငယ်စဉ်ကာလကခရိယန်ဘာသာဝင်မဟုတ်ပါဘူးကျွန်တော်အမေယနေ့တိုင်းထိအောင်ဗုဒ္ဓဘာသာပါကျွန်တော်အမေကိုကျွန်တော်ဗုဒ္ဓခရိယန်ဘာသာအကြောင်းပြောတယ်ငါသားရဲ့အမေကကျွန်တော်ကိုဗာပြောလဲငါသားရဲ့တဲ့ဘာဖြစ်လို့မိခင်ရဲ့ဘာသာကိုစွန့်ပြီးတော့တခြားသောဘာသာကိုဘာလို့ကိုးကွယ်ရတာလဲအမေကပြောအမေအဲ့တော့ကျွန်တော်ကအမေကိုဥပမာလေးအမေကိုကျွန်တော်မေးမယ်အမေနားလဲအောင်လို့ကျွန်တော်ကျမ်းစာနဲ့ပြောရင်အမေနားလဲမှာမဟုတ်ဘူးအမေနေတဲ့အိမ်ကဘယ်သူစောက်လဲအမေသိတာတော့သူသိသလားသူလက်လမ်းမိသလားပဲသူပြောတယ်မင်းအကိုပဲစောက်တယ်တဲ့အမေကကျွန်တော်ကိုပြောတယ်ဘယ်သူစောက်လဲအမေလို့ဒီအမေအခုလက်ရှိနေတဲ့အိမ်ကဘယ်သူစောက်လဲဘိုးရင်တော့မင်းအဖိုးစောက်တာပေါ့တဲ့မင်းအဖိုးစောက်ပေးထားတာကိုတဲ့အရင်တော့အခုပြန်ပြီးတော့အမေတို့ပြန်ပြင်လိုက်တဲ့အခါမှာမင်းအကိုကြီးပဲပြန်ပြင်စောက်တယ်အမေကလက်လမ်းမိသလားပဲသူသိတယ်โอเคအဲ့ဒါဆိုရင်အမေအိမ်တစ်လုံးကသူ့အလိုလျောက်မဖြစ်လာဘူးဆိုတာအမေနားလည်လားဟာငါသားရဲ့အိမ်ကသူ့ဟာသူတော့ဘယ်ဖြစ်လာမလဲဒါဆိုရင်အမေအိမ်ကြီးကိုတိုင်နေထုတ်တန်းနေဘယ်သူကနေပြီးတော့သူ့ဟာသူအပေါ်ကိုတက်သွားလားမသွားဘူးပြလူကနေပြီးတော့တက်ပြီးတော့လောက်ရတာပေါ့သားရဲ့โอเคအဲ့တော့ကျွန်တော်ပြောချင်တာကကပောက်ပေါ်မှာဖန်ဆင်းရှင်ဆိုတာကရှိသလိုအိမ်တစ်လုံးကိုလူတစ်ယောက်ကစောက်တယ်မှန်တယ်ဒါဆိုရင်ကဘာမျိုးကိုအမေဘယ်သူဖန်ဆင်းလဲဆိုဟာတဲ့ငါသားအဲ့ဒါကြီးကတော့သူ့ဟာသူဖြစ်လာတာမဟုတ်ဘူးမဟုတ်ပါဘူးအမေကဘာပေါ်မှာပြန်ပြီးတော့စဉ်းစားပါအိမ်တစ်လုံးကလူစောက်တယ်ဆိုရင်တော့ကဘာမျိုးကိုလည်းဖန်ဆင်းတဲ့ဒီစောက်တဲ့ပုံကိုတူတယောက်ရှိပါလိမ့်မယ်အဲ့ဒါကြောင့်ကျွန်တော်တို့ကဘာကိုသိရလဲဘာကိုသိရလဲဘာကိုနားလဲရလဲဖျားက6ရက်ဖန်ဆင်းတယ်တဲ့9ရက်မြောက်တဲ့နေ့မှာတဲ့ကောင်းကြီးပေးတဲ့တန်ရှင်းစီတယ်ဆိုတော့ကျွန်တော်တို့ကျမ်းစာကနေပြီးတွေ့ရတယ်ကျမ်းစာကနေပြီးတော့ကျွန်တော်တို့တင်အဲ့တော့ကျွန်တော်ဟာငယ်စဉ်ကာလကဗုဒ္ဓဘာသာတရားအနေနဲ့ခရိယန်ဘာသာအကြောင်းကိုမသိဘူးဒါပေမဲ့ကြီးလာတဲ့အချိန်မှာကျွန်တော်ခရိယန်ဘာသာရဲ့ဓမ္မကျမ်းစာကိုလေ့လာကြည့်တဲ့အခါမှာဖျားက6ရက်ဖန်ဆင်းတဲ့9ရက်မြောက်သောနေ့မှာကောင်းကြီးပေးကပ္ပဘုံမှာဘယ်သူမှကပ္ပမီစီဝေးခေါ်ပြီးတော့မီခေါ်ပြီးတော့ဘယ်သူမှနေ့ရက်များကိုသတ်မှတ်ထားတာမရှိပါဘူးဒါကြောင့်ကျွန်တော်တို့ကျမ်းစာထဲမှာဖျားက6ရက်ဖန်ဆင်းတဲ့9ရက်မြောက်သောနေ့မှာကောင်းကြီးပေးတယ်ဆိုတာတွေ့ရတယ်ဒါကြောင့်ကျွန်တော်တို့7 day advantage အတူကောင်းတဲ့ကျွန်တော်တို့ခေါ်လို့ရှိရင်တော့ SDA ဒါ S ဆိုတဲ့နေရာမှာ7ကိုရည်ညွှန်းခြင်းဖြစ်ပါတယ် D ဆိုတဲ့နေရာမှာရက်ကိုရည်ညွှန်းခြင်းဖြစ်ပါတယ် A ဆိုတဲ့နေရာမှာ advantage ကိုရည်ညွှန်းခြင်းဖြစ်ပါတယ်တထမနေ့ဥပုသ်နေ့ဘုရားသခင်ရဲ့ဥပုသ်နေ့ဖြစ်ပါတယ်လူတွေရဲ့ဥပုသ်နေ့မဟုတ်ပါဘူးကမ္ဘာပေါ်မှာဘယ်လူမျိုးဘယ်ဘာသာကမှဒီစနေနေ့ဥပုသ်နေ့ဆိုတာဘယ်မင်းဘယ်မတမတာမှာတတ်မှတ်ထားတာမဟုတ်ခဲ့ပါဘူးဖျားသခင်ကိုယ်တော်တိုင်တတ်မှတ်ထားတဲ့ဥပုသ်နေ့ဖြစ်ပါတယ်ဒီအတွက်ကြောင့်ကျွန်တော်တို့ကခရိယန်ဘာသာဝင်တယောက်ဖြစ်လာပြီးထာဝရဘုရားကဘာတူလဲခရစ်တော်ဆိုတာဘယ်သူလဲဒါကိုကျွန်တော်တို့ကနားလည်လိမ့်မယ်ကျွန်တော်ကျမ်းစာကိုမဖတ်တော့ပါဘူးအလိုပဲကျွန်တော်ပြောပါမယ်ရှင်ယောဟန်အခန်းကြီးရှင်ယောဟန်ဩဝါဒစာဆောင်အခန်းကြီးရှင်ယောဟန်ခရစ်ဝင်အခန်းကြီး1
ငယ်တစ်ကနေ3ကိုဖမ်းမယ်ဆိုရင်အစာအုပ်၌နှုတ်ကပတ်တော်ရှိ၏နှုတ်ကပတ်တော်သည်လည်းခါသိမ်းသောအရာတို့ကိုဖန်ဆင်းတော်မူ၏ဖန်ဆင်းခြင်းနှင့်ကင်းလွတ်သမျှသောအရာသည်တစ်စုံတစ်ခုမှမရှိတဲ့အဲ့တော့ကပ္ပဥစ္စာကကပ္ပမြေကို6ရက်အတွင်းဖန်ဆင်းတာလေယေရှုခရစ်တော်ပဲဖြစ်ပါတယ်နော်ကပ္ပမြေကိုဖန်ဆင်းတာယေရှုခရစ်တော်ပဲဖြစ်ပါတယ်နှုတ်ကပတ်တော်ဆိုတာဘယ်သူကိုပြောတာလဲခရစ်တော်ကိုပြောတာဖြစ်ပါတယ်ဖန်ဆင်းသောအရှင်ကယေရှုခရစ်တော်ပဲဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ခရစ်တော်ကိုယုံကြည်ရင်ဖန်ဆင်းရှင်ကိုကိုးကွယ်တယ်ဖန်ဆင်းရှင်ကိုကိုးကွယ်ခြင်းဖြစ်ပါတယ်ကျွန်တော်တို့ယေရှုတော်အကြောင်းဆိုပြီးတော့ယနေ့ခေတ်ကာလမှာခရိယန်ဘာသာဝင်အများစုကပညာတော်စောင့်စရာမလိုဘူးပြောတယ်ကျွန်တော်တို့ယေရှုတော်ကကျွန်တော်တို့ကိုယေရှုတော်ကလိုင်စင်ပေးလိုက်တာမဟုတ်ပါဘူးပညာလွန်ကျူးဖို့လိုင်စင်ပေးလိုက်တာမဟုတ်ပါဘူးကျွန်တော်တို့ကဒါလိုင်စင်ပေးထားတာမဟုတ်ပါဘူးကျွန်တော်တို့ဖျားကပေးထားတဲ့ပညာတော်10ပါးရှိပါတယ်ကပ္ပဥစ္စာကနေကျွန်တော်တို့အာရနဲ့အင်းဝမှာဖျားကပညာတော်တစ်ပါးပေးပါတယ်ပညာတော်တစ်ပါးပေးတာပါလဲဆိုတော့ကပ္ပဥစ္စာခန်းကြီးနေ့အငယ်ဝါလောက်ကနေပြီးတော့73လောက်ကနေပြီးတော့ကျွန်တော်တို့15လောက်ထိအောင်ဖတ်မယ်ဆိုရင်ဖျားသခင်ကတဲ့လူကိုယူပြီးတော့အေဒီဥယျာဉ်ထဲမှာထားတယ်ဥယျာဉ်ကိုပြုစုစောင့်ရှောက်စေခြင်းကပြီးတာနဲ့ဘုရားကပြောလေအေဒီဥယျာဉ်ထဲမှာရှိသောအပိဤအသီးကမစားရစားသောနေ့တွင်ဧကမံတိယနိဒါပညာတော်ပဲဖြစ်ပါတယ်အဲ့ဒီအချိန်ကာလမှာဘုရားသခင်ကဥပုံလေးကိုစောင့်ရမယ်လို့ဘုရားကအထူးတလဲပြောဖို့မလိုပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်ဘာလို့လဲအဲ့လိုပြောတာလဲဘုရားသခင်ကအာရနဲ့အင်းဝကို6ရက်ဖန်ဆင်းပြီးတာနဲ့အာရနဲ့အင်းဝလင်မြန်းနဲ့အောက်ထဲရှိတယ်တထမနေ့မှာဘုရားသခင်နဲ့အာရနဲ့ကဘုရားသခင်ရဲ့အာရရဲ့အင်းဝရဲ့ဖြစ်သူဖြစ်သူတို့ကအမြဲတမ်းတွေ့နေကြဖြစ်ပါတယ်ဘုရားသခင်နဲ့ဥပုပ်နေ့တိုင်းမှာသူတို့တွေ့နေကြဖြစ်ပါတယ်အထူးတလဲပြညာထားစရာအကြောင်းမရှိပါဘူးအဲ့ဒီချိန်မှာငါမတပါအခြားသောဘုရားကိုမကိုးကွယ်နဲ့ရုပ်ထုစည်းတုမလုံနဲ့လို့ဘုရားကပြောဖို့ရအဲ့ဒီအချိန်ကာလမှာမလိုအပ်သေးပါဘူးဘာလို့လဲဆိုအာရနဲ့အင်းဝကဘုရားကသူတို့ကိုဖန်ဆင်းတယ်ဆိုတာဘုရားကသူတို့ကိုပြောပြတယ်နင်တို့ဘာကြောင့်လူဖြစ်လာတယ်ငါဖန်ဆင်းလို့လူဖြစ်လာတယ်ဆိုတာအာရနဲ့အင်းဝကဘုရားကိုသိတဲ့အတွက်ကြောင့်အဲ့ဒီချိန်ကာလမှာအထူးတလဲဘုရားသခင်ကသူတို့ကိုဒါတွေကိုပြောဖို့မလိုပါဘူးဘုရားသခင်ကြီးနာမတော်ကိုမှုသာနေဆိုင်၍မမွတ်ဆိုနေလို့ပြောစရာအထူးတလဲပြောစရာအကြောင်းမရှိတော့ပါဘူးအထူးတလဲပြညတ်ထားစရာအကြောင်းမရှိပါဘူးဘာလို့လဲဆိုတော့အာရန်နဲ့အင်းဝလင်မယားနဲ့အောင်ပဲရှိပါတယ်အဲ့ဒီကနေစပြီးတော့ဥပုံနေ့ကိုတန်ရှင်းစေခြင်းကထိုနည်းရက်ကိုအောက်မိလောသတ္တမနေ့ရက်ဒီအတိဘုရားသခင်ဥပုံနေ့ဖြစ်၏လို့အာရန်နဲ့အင်းဝကဘာဥစ္စာကအထူးတလဲဘုရားကပြောစရာမလိုပါဘူးဘာဖြစ်လို့လဲဆိုတော့ဘုရားသခင်က6ရက်ဖန်ဆင်းတဲ့9ရက်မြောက်သောနေ့မှာကောင်းကြီးပေးတဲ့တန်ရှင်းစေတဲ့အာရန်နဲ့အင်းဝကမျက်စိနဲ့တွေ့ရတဲ့အတွက်ကြောင့်ပြောစရာမလိုဘူးဆိုတဲ့အတွက်ကြောင့်ပညာတော်10ပါးမရှိပါဘူးအဲ့ဒီချိန်မှာဖျားကပေးထားတဲ့ပညာတော်တစ်ပါးတော့ရှိတယ်ထိုပင်ကြီးအသီးကမစားရစားသောနေ့တွင်ဧကမံတိယနိဒီအတွက်ကြောင့်ဖျားကဒီပညာတော်ကိုပေးထားတယ်လူကိုဖျားသခင်ကရွေးချယ်မှုကိုရွေးချယ်ခွင့်ပေးထားတာကိုကျွန်တော်တို့တွေ့ရပါတယ်တိုက်တာကိုရွေးပါညီကောင်မောင်မနဲ့ယနေ့ခေတ်ကာလခရိယန်ဘာသာဝင်အများစုဟာနော်တနူးနေလေးကိုဝတ်ပြုကိုးကွယ်မယ်ကျွန်တော်ကတော့ရိုးရိုးလေးပဲရှင်းရှင်းလေးပဲပြောမယ်ဥပုံနေ့ကိုမဆောင်တဲ့သူကယ်တင်ခြင်းမရဘူးကျွန်တော်ကတော့ပေါ်ရင်ပဲပြောခြင်းပါတယ်တချို့ကပြောမင်းဒီလိုပြောရဲကျွန်တော်တို့အသင်းတော်ကဆရာတွေလည်းလက်မခံပါဘူးတတမနေ့အသင်းတော်ကဆရာတွေလည်းလက်မခံပါဘူးကျွန်တော်ကတော့ဘသူတွေကလက်မခံကျွန်တော်တယောက်တည်းပဲလက်ခံတယ်အဲ့ဒါကျွန်တော်ကအပေါ်ရင်ပဲပြောတာဘာလို့လဲဆိုတော့ဖခင်ကဖန်ဆင်းခြင်းရဲ့အထိမ်းအမှတ်ကဥပုံနေ့ဖြစ်တယ်အဲ့တော့ကျွန်တော်တို့ကမ္ဘာပေါ်မှာဘာလို့လဲဆိုတော့လူမျိုးတိုင်းမှာအလံဆိုတာရှိပါတယ်ဒီအလံကိုကျွန်တော်တို့လူမျိုးတိုင်းမိမိရဲ့ဗမာဆိုလဲဗမာလူမျိုးအလံရှိတယ်ကရင်ဆိုလဲကရင်အလံရှိတယ်အဲ့တော့ကျွန်တော်ပြောမယ်ကျွန်တော်ကိုယ်တိုင်ဒီကရင်အလံကိုအတင်ချလုပ်ခဲ့ပူပါတယ်
91 92 93 94 95ထိအောင်ကျွန်တော်အဲ့ဒီမှာ9နှစ်လုံးကျွန်တော်ကရင်အလံကိုအတင်ချလုပ်ခဲ့ပူပါတယ်ကရင်အလံကိုကျွန်တော်တို့မထင်မဲ့ချီတော့နဲ့နင်းဖို့မပြောနဲ့မြေကြီးနဲ့လုံးဝမထီကူထိခွင့်မရှိဘူးကြည့်လိုက်ရင်တော့ဘာမှမဟုတ်ဘူးလူများကအဲ့ဒီမှာချီကိုယူထားအချီကိုယူတယ်ရက်ကရက်တယ်ပိတ်ဖြစ်တယ်စေးဆိုးတယ်အလံဖြစ်အောင်ချုပ်ယူတယ်ဒါပဲရှိတယ်နော်ဒါပေမဲ့အဲ့ဒီကရင်အလံလို့သူတို့သတ်မှတ်ထားတဲ့နေ့ရက်ကနေစပြီးတော့အလံတော်ကိုကျွန်တော်ကရင်ထဲမှာကျွန်တော်နေလာခဲ့တော့ကျွန်တော်အဲ့ဒီကရင်အလံကိုအတောင်ဘယ်လောက်ရှိလဲဆိုတော့9000ရှိတယ်အရှည်က9000ဒီလိုဗျမ်းက9000ရှိတယ်အကျယ်အရှည်ကြီးအဲ့ဒီအလံကိုကျွန်တော်နေ့စဉ်တင်ရတယ်အလံကိုကျွန်တော်တင်ရတယ်အလံကိုကျွန်တော်ချရတယ်အလံတင်နဲ့အလံချတဲ့အချိန်မှာကျွန်တော်တို့မှားပြီးတော့ဇောက်ထိုးတင်လို့မရဘူးเนาะမြေကြီးနဲ့အလံနဲ့ထိလို့မရဘူးအဲ့ဒီမှာနောက်မှာခမရဲ့နောက်မှာစစ်သားဘယ်နှယောက်ရှိလဲဆို9ယောက်ရှိတယ်တနတ်ရှိတယ်အလံနဲ့မြေကြီးနဲ့ထိပြီဆိုတာနဲ့နောက်ကနေပြီးတော့ပြစ်တာခွင့်ရှိတယ်အမိတ်သူတို့မှာအမိတ်ရှိတယ်ဘာဘယ်သူမှခွန်တောင်းကြမလို့ဘူးအလံနဲ့မြေကြီးနဲ့ထိရင်ဒါပဲအသေးပဲအလံနဲ့မြေကြီးနဲ့ထိတာနဲ့သေပဲဒီအလံကဘယ်လောက်ရှိအောင်အရေးကြီးလို့လဲဒီအလံတော်ကကရင်ရဲ့အလံတော်ကဘယ်လောက်အရေးကြီးလို့လဲကျွန်တော်မေးခြင်းတယ်နော်အဲ့တော့အလံကလူကလှုပ်ထားတဲ့ပိတ်ပဲဘာမှမဟုတ်ဘူးအဲ့ဒီမှာကျွန်တော်ပြောချင်တာဟိုရင်တော့ကျွန်တော်တို့အချိန်ကတော့ဗိုလ်ချုပ်မြပေါ့ဗျာနော်ဗိုလ်ချုပ်မြကနေပြီးတော့ဒီအလံကိုသူကိုယ်တိုင်ဖန်ဆင်းထားတာလည်းမဟုတ်ဘူးဒါပေမဲ့သူတခြားသူစီကနေပိတ်ဝယ်တယ်ဝယ်ပြီးတဲ့အချိန်မှာသူချုပ်တာပဲရှိတယ်ဒါပေမဲ့သူကိုယ်တိုင်ချုပ်တာလည်းမဟုတ်ဘူးလူတဦးတယောက်ကိုချုပ်ခိုင်းတာပဲဆက်ချုပ်သမားကိုချုပ်တယ်ခိုင်းချုပ်ခိုင်းပြီးတဲ့အခါမှာအလံရလို့သူတို့တတ်မှတ်ထားပြီးတဲ့အချိန်ဘယ်တော့မှကျွန်တော်တို့ခြီတော့နဲ့ငင်းခွင့်မရှိဘူးမြေကြီးကိုအဲ့ဒီအလံကြားခွင့်မရှိဘူးသဘောပေါက်ဖို့လိုတယ်အဲ့တော့ကျွန်တော်ကပြောချင်တာကဖျားသခင်က6ရက်အတွင်းဖန်ဆင်းတဲ့သဗ္ဗမနီဟာဖျားသခင်ရဲ့အလံတော်ဖြစ်ပါတယ်ဖျားသခင်ရဲ့အောင်မြင်ခြင်းရဲ့ဖန်ဆင်းခြင်းရဲ့အောင်မြင်ခြင်းနေ့ရက်လည်းဖြစ်ပါတယ်ဖျားသခင်နဲ့လူရဲ့စัจ जा မှာကျွန်တော်တို့ဖျားမြတ်ကျမ်းအခန်းကြီး31စနစ်ကနေပြီးတော့19ထိအောင်ဖတ်မယ်ဆိုရင်ဒါဖျားသခင်ကဗာပြောလဲဆိုဥပုံနေ့ကိုတန်ရှင်းစေခြင်းကထိုနေ့ရက်ကိုအောက်မိတော့အသင်တို့ကိုတန်ရှင်းစေသောဘုရားဖြစ်တယ်တဲ့ဥပုံနေ့ကိုဖျက်တော်သူသည်ဧကမံပေရမည်လို့ကျမ်းစာမှာပြောထားတာတွေ့ရတယ်အဲ့တော့ယေဇကျေလအခန်းကြီး20အငယ်7 19 20မှာဗာတွေ့ရလဲဆိုတော့ဥပုံနေ့ကိုအသင်နှင့်ငါဤစာကြား၌တက်တဲ့လက္ခဏာဖြစ်စေခြင်းငါခံကား၏ဒီတော့ကျွန်တော်တို့ကဘုရားသခင်ရဲ့လူရဲ့စာကြားမှာကတက်တဲ့အမသာအလံတော်ဖြစ်ပါတယ်ကျွန်တော်တို့ဟာလူမျိုးတိုင်းကကျွန်တော်တို့ကဘုရားသခင်ရဲ့လူမျိုးမှန်သမျှဘုရားသခင်ရဲ့အလံတော်ဖြစ်တဲ့တထမနေ့ဥပုသ်နေ့မှာကျွန်တော်တို့ကရောသေးလေးမြတ်စွာဥညွတ်ရမယ်နေ့တစ်နေ့ဖြစ်ပါတယ်လူမျိုးတိုင်းမှာကျွန်တော်ကိုယ်တိုင်လည်းတစ်ချိန်ကကရင်စစ်သားရောက်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကရင်ရဲ့အလံတော်ရှိမှနေ့စဉ်နေ့တိုင်းအလံတင်လာချရေးလုပ်ရတယ်အလံကိုလေးပြရတယ်တစ္ဆာဆိုရတယ်နော်ကျွန်တော်တို့ဒီအလံတော်ကြီးကိုကျွန်တော်တစ္ဆာဆိုရတယ်အလေးပြရတယ်အလံကိုအတင်ချလုပ်ရတဲ့လုပ်တဲ့ချိန်မှာဘေတော်မှမြကြီးနဲ့အလံနဲ့မထိရအောင်ထိုနည်းတူပဲကျွန်တော်တို့ဘုရားသခင်ရဲ့တထမနေ့ဥပုသ်နေ့ဟာဘုရားသခင်ရဲ့အလံတော်တစ်ခုဖြစ်ပါတယ်ဘုရားသခင်ရဲ့အမသာဘုရားသခင်ရဲ့နိုင်ငံတော်တွေအထိမ်းအမှတ်တစ်ခုဖြစ်ပါတယ်ဒီအတွက်ကြောင့်ကျွန်တော်တို့ဘုရားသခင်ရဲ့ဥပုသ်နေ့ကိုမထီမဲ့မြင်ပြုမယ်ဘုရားသခင်ရဲ့ဥပုသ်နေ့ကိုဖြည့်ဆည်းမဲ့ဆိုရင်အသင်တို့ဟာသေခြင်းမဲ့ရကဲတင်ခြင်းလည်းမရခရစ်တော်ကိုခရစ်တော်ဟာဖန်ဆင်းရှင်မဲ့ထာဝရဘုရားပဲ။ဘာကြောင့်ကျွန်တော်ပြောလဲ။ဘုရားသခင်ကခရစ်တော်ကပါလေခရစ်တော်ကဖန်ဆင်းရှင်ထာဝရဘုရားပဲ။ကျမ်းစာမှာဘာဖြစ်လို့သားတော်လို့ခေါ်တာလဲ။လူရဲ့ဇာတိကိုခံတဲ့အချိန်မှာသူကဘုရားတစ်ပိုင်းလူတစ်ပိုင်းဖြစ်နေတယ်။ဘုရားဇာတိမှာ100 ရာခိုင်နှုန်းလူဇာတိမှာ100 ရာခိုင်နှုန်းဖြစ်တဲ့အတွက်ကြောင့်သူ့အနေနဲ့လူသားအနေနဲ့လူသားကနေမွေးတဲ့အတွက်ကြောင့်လူသားလို့ခေါ်တာဖြစ်ပါတယ်။ဒါကိုကျွန်တော်တို့ကနားလည်ဖို့လိုပါတယ်။ဒါကြောင့်ခရစ်တော်ကကောင်းကင်နဲ့မြေကြီးသမုဒ္ဒရာဖန်ဆင်းသောအရာတို့သည်အလုံးစုံတို့သည်ဖ
န်ဆင်းမြသောအရာနှုတ်ကပတ်တော်ရှိနှုတ်ကပတ်တော်သည်လည်းခတ်သိမ်းသောအရာတို့ကိုဖန်ဆင်းတော်မူ၏ဖန်ဆင်းခြင်းနဲ့ကင်းလွတ်သောအရာသည်တစ်စုံတစ်ခုမှမရှိဒါကြောင့်ဖျားသခင်ခရစ်တော်သည်သာဝရဖျားဖြစ်တယ်ဖျားသခင်ရဲ့ဥပုသ်ဒီခရစ်တော်ကိုယုံကြည်တယ်ခရစ်တော်ကဘာပြောလဲငါကိုချစ်ပြီးငါဤပညာတော်တို့ကိုစောင့်ကြလောသာဝရဖျားသခင်ကလည်းဘာပြောလဲငါကိုချစ်လေငါဤပညာတော်တို့ကိုစောင့်ကြလောအဲ့တော့ကျွန်တော်ခုအမေရိကန်နိုင်ငံမှာအာရီဇိုနာပြည်နယ်တက်ဆက်ပြည်အာရီဇိုနာပြည်နယ်ဂလန်စီတီမှာနေပါအဲ့တော့ကျွန်တော်ပြောနေတာကဘာလဲဆိုတော့ကျွန်တော်တို့အမေရိကန်နိုင်ငံမှာနေတဲ့ချိန်မှာနိုင်ငံတော်ရဲ့ချမှတ်ထားတဲ့တရားဥပဒေရှိပါတယ်တရားဥပဒေဆိုတာကလူကလုပ်တာပါကျွန်တော်မထီမျက်မြင်လုပ်လို့မရပါဘူးတရားဥပဒေကိုကျွန်တော်တို့လိုက်လျှောက်တာကလည်းမခက်ခဲပါဘူးအဲ့တော့နိုင်ငံတော်ကိုချစ်လို့နိုင်ငံတော်ကိုဥပဒေကိုစောင့်တာလည်းမဟုတ်ပါဘူးဒါပေမဲ့တခုရှိတာကဘာလဲဆိုတော့ကျွန်တော်တို့နိုင်ငံတော်ကိုဒီနိုင်ငံထဲမှာနေဖို့ရအတွက်အေးချမ်းစွာနေဖို့ရအတွက်ဥပဒေကိုလိုက်လျှောက်ခြင်းဖြစ်ပါတယ်ဒီအတွက်ကြောင့်ကျွန်တော်တို့ဥပဒေကိုစောင့်ရှောက်ခြင်းဒီကျွန်တော်တို့ဒီနိုင်ငံထဲမှာနေခွင့်ရတယ်ထို့နည်းတူပဲကျွန်တော်တို့ဘုရားသခင်ရဲ့နိုင်ငံတော်ထဲမှာဝင်မဲ့ဆိုရင်ဘုရားသခင်ရဲ့ပြည့်ညတ်တော်စောင့်ရမှာဖြစ်ပါတယ်လူတစ်ဦးတစ်ယောက်ဟာဒီဥပမာအားဖြင့်အိမ်တစ်လုံးမှနေတယ်အိမ်တစ်လုံးရဲ့စီကံဦးစီးရဲ့သူကနေပြီးတော့သူတို့ချမှတ်ထားတဲ့စီကံအိမ်ရဲ့စီကံဒီစီကံတွေမှာလိုက်မနာဘူးဆိုရင်ဒီအိမ်တစ်လုံးမှနေလို့မရပါဘူးဒီအတွက်ကြောင့်ပြည့်ညတ်တော်မစောင့်တဲ့သူကဘယ်တော့မှကယ်တင်ခြင်းမရဘူးလို့ပဲကျွန်တော်ပြောချင်ပါတယ်ဘာဖြစ်လို့လဲကျွန်တော်ပြောချင်တယ်ကျွန်တော်ကျမ်းစာကြောင်းတက်တဲ့ချိန်မှာကျမ်းစာကြောင်းမှာဗာပြောလဲဆိုတော့ကျမ်းစာကြောင်းမှာရည်စားမထားရဘူးတဲ့ကျောင်းသားအချင်းချင်းရည်စားမထားရဘူးတဲ့အဲ့တော့ကျွန်တော်ကမေးတယ်ဒါဆိုရင်ရောအပြင်ဘက်ကကျောင်းသူမဟုတ်ဘူးပေါ့နော်ကျွန်တော်တို့ကျမ်းစာကြောင်းကကျောင်းသူမဟုတ်ဘူးတခြားတယောက်ကိုသွားထားလို့ရောရလားဆိုရတယ်အဲ့ဒါပြဿနာမရှိဘူးဘာကြောင့်လဲဆိုတော့ဒီကလေးရည်စားထားရင်ရောကျွန်တော်တို့ဒီကျမ်းစာကြောင်းမှာကျွန်တော်သဘောကျတဲ့မိန်းကလေးတယောက်ကိုကျွန်တော်စာရေးပေးမယ်ဆိုရင်ရောဘာလုပ်မလဲမင်းကျောင်းရဲ့စီကံကိုမလိုက်နိုင်တဲ့အတွက်ကြောင့်ကျောင်းကနေထုတ်ပြစ်မယ်တဲ့ကောင်းပြီကျွန်တော်ကပြောတယ်ဒါဆိုရင်တော့ကျောင်းမှာဒီကျောင်းကိုကျွန်တော်နေကျင်တဲ့အတွက်ကြောင့်ဒီကျမ်းစာကျောင်းကိုကျွန်တော်ကတက်ချင်တဲ့အတွက်ကြောင့်ဒီကျမ်းစာကျောင်းရဲ့စီကံတွေကိုကျွန်တော်ကလိုက်နိုင်ရတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကဒီကျမ်းစာကျောင်းရဲ့ဥပဒေတွေကိုကျွန်တော်ကမလိုက်နိုင်ဘူးသူတို့စီကံကိုမလိုက်နိုင်ဘူးဆိုရင်ကျောင်းကနေပယ်ထုတ်ခြင်းခံရမှာဖြစ်ပါတယ်ဒီအတွက်ကြောင့်ကျွန်တော်တို့လည်းဘာသာရေးတရားမှာလည်းကျွန်တော်တို့ဘုရားသခင်ကပြထားတယ်နော်ဘုရားသခင်ကဒီနောက်ပိုင်းလူတွေကများလာတယ်အာရာဒီကနေပြီးတော့ကျွန်တော်တို့အာရာနဲ့အင်းဝါကနေဆစ်ဆက်ပြီးတော့မောရှေရဲ့ခိရောက်လာတယ်နှစ်ပေါကပ္ပဥစ္စာကနေပြီးတော့နှစ်2000ရဲ့ကာလပတ်ကြားထဲမှာလူတွေများလာတဲ့အချိန်မှာဣသရေလလူမျိုးတွေကအဂုတ္တုပြည်မှာသွားပြီးတော့ကျွန်ခံရတယ်အဂုတ္တုလူမျိုးတွေကသူတို့ကဘာလုပ်လဲဆိုတော့ရုပ်ထုစင်းထုကိုးကွယ်တာဖြစ်တယ်အဲ့တော့အီဂျစ်လူမျိုးတွေပေါ့နော်ကျွန်တော်တို့ခုခေတ်မှာဆိုရင်တော့အီဂျစ်ခေါ်တာပေါ့နော်အဲ့တော့အဂုတ္တုလူမျိုးတွေကရုပ်ထုစင်းထုကိုးကွယ်တယ်ရုပ်ထုစင်းထုကိုးကွယ်တော့ဣသရေလလူမျိုးတွေကဒီအဂုတ္တုပြည်မှာနေတဲ့အခါမှာရုပ်ထုစင်းထုကိုးကွယ်တယ်ကိုးကွယ်တော့အဲ့ထဲကနေပြီးတော့သူတို့ကရုပ်ထုစင်းထုကိုးကွယ်တဲ့သူတွေလည်းပါလာနိုင်တဲ့အတွက်ကြောင့်ဘုရားကပြညတ်တယ်အဲ့တော့ဘာပြောလဲဆိုတော့ကျမ်းစာမှာကျွန်တော်တို့ဘာပြောထားလဲဆိုတော့တစ်ချက်လောက်ဖတ်ကြည့်ကြရအောင်နော်ဖျားသခင်ဤစကားတော်ကိုတဲ့စကားထိုအခါဖျားသခင်မိန့်တော်မူသောစကားတော်မူကားတဲ့အသင်တို့ကျွန်ခံရသောအဂုတ္တုပြည်မှကယ်နှုတ်ဆောင်ယူခဲ့သောအသင်တို့ဤဖျားထာဝရဖျားဖြစ်၏ငါမတပါအခြားသောဖျားမကူးကွယ်နဲ့အဲ့ဒီပညာကိုကျွန်တော်တို့စတွေ့ရပါတယ်။ဘာဖြစ်လို့လဲဆိုတော့အသင်တို့ကျွန်ခံရသောအေဂုတ္တုပြည်မှကယ်နှုတ်ဆောင်တော်မူခဲ့သောကြောင့်ကျွန်တော်တို့လောကမှာခရစ်တော်ကအပြစ်တရားတွေကနေကယ်နှုတ်တယ်။ထာဝရဘုရားသခင်ကခရစ်တော်ကဘာကိုကယ်နှုတ်တာလဲဝိညာဉ်ရေးရာကယ်နှုတ်တယ်။ဘုရားသခင်ကကျွန်တော်တို့ထာဝရဘုရားသခင်ကဘာကိုကယ်နှုတ်လဲအသင်တို့ကျွန်ခံရသောကျွန်တော်တို့ခန္ဓာကိုယ်ကျွန်တော်တို့လူရဲ့ဘဝမှာကျွန်ဖြစ်တဲ့အခါမှာဘုရားသခင်ကဘာပြောလဲထိုခါဘုရားသခင်မိန့်တော်မူသောစကားဟုမူကားအသင်တို့ကျွန်ခံရသောအေဂုတ္တုပြည်မှာနှုတ်ဆောင်တော်မူခဲ့ပြီးသော
အတင်တို့ဤဖျားထာဝရဖျားဖြစ်တော်မူ၏ငါမတပါအခြားသောဖျားမကိုးကွယ်နှင့်အေဂုတ်တုပြည်မှာကျွန်တော်တို့ကျမ်းစာထဲမှာပဲကြည့်ကြည့်အခုတည်းကကဘာရဲ့သမိုင်းမှာသွားပြီးတော့ဝင်သွားကြည့်ကြည့်အေဂုတ်တုပြည်မှာသူတို့ရုပ်တုစင်တုတွေကိုးကွယ်နေတာတွေ့ရတယ်အဲ့ဒီအချိန်မှာရုပ်တုစင်တုကိုးကွယ်တဲ့အဲ့ဒီအချိန်မှာဗုဒ္ဓဘာသာဆိုတာမရှိသေးပါဘူးเนาะအနည်းဒီကျွန်တော်တို့ BC 2000လောက်မှာဆိုရင်ဗုဒ္ဓဘာသာမရှိသေးပါဘူးဗုဒ္ဓဘာသာရှိရပေါ်လာတာကဘယ်ချိန်မှာလဲဗုဒ္ဓဘာသာပေါ်လာတာက BC 980လောက်ပါเนาะတေချာသမိုင်းကိုလေ့ကျလာကြည့်ဗုဒ္ဓဘာသာအဲ့ချိန်မှာရုပ်ထုစင်တုကိုးကွယ်တာကဟို BC 2000လောက်တဲ့ကနေပြစလာတယ်ကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်ကပ္ပဦးကျန်ခန်းကြီး7လောက်ကနေပြီးတော့ကျွန်တော်တို့တွေ့ရတယ်ဘာလို့လဲဆိုတော့နောအေဤမီနော်နောအေရဲ့မီကနေစပြီးတော့ရုပ်ထုစင်တုကိုးကွယ်လာတယ်အဲ့ဒီကနေစပြီးရုပ်ထုစင်တုကိုးကွယ်လာတယ်ဆိုတာကျွန်တော်တို့သမိုင်းမှာတွေ့ရတယ်ကပ္ပရဲ့သမိုင်းမှာလည်းတွေ့ရတယ်ကျမ်းစာမှာလည်းတွေ့ရတယ်အဲဒါကြောင့်ဖျားကတဲ့ငါကသင်တို့ကိုကျွန်းခံရသောအေဂုတ်တုပြည်မှာနှုတ်ဆောင်ခဲ့သောကြောင့်တဲ့ငါမတပါအခြားသောဖျားမကိုးကွယ်နေကျွန်တော်တို့ရုပ်ထုစင်တုမကိုးကွယ်နေအဲ့တော့ယနေ့ခေတ်ကာလခရစ်ယာန်ဘာသာဝင်အများစုရုပ်ထုစင်တုကိုးကွယ်သလားကိုးကွယ်တယ်ဘာဖြစ်လို့ကိုးကွယ်လဲလို့ကျွန်တော်ကအတိုက်ရိုက်ကြီးပြောတာလဲယနေ့ကနေနေ့ဝိပုကိုးကွယ်ရမယ်ဘယ်ကျမ်းစာဘယ်ကျမ်းစာဘယ် prophet ဘယ်ဖျားဟောခဲ့လဲ sorry ပါနော်ကျွန်တော်ကိုလာပြီးတော့ဟာမင်းကတို့လိုပြောတယ်လာခဲ့ပါကျွန်တော်အိမ်မှာလာခဲ့ပါကျွန်တော်လိပ်စာရှိပါတယ်ကျွန်တော် Facebook အကောင့်မှာကျွန်တော်လိပ်စာနဲ့အတိအကျပေးပါတယ်ပေးထားတာပါအဲ့တော့ကျွန်တော်အိမ်မှာလာခဲ့ပါကျွန်တော်နဲ့ဆွေးနွေးမယ်ရပါတယ်အဲ့တော့ငါမတပါအခြားသောဖျားကိုမကူးကွယ်နေတဲ့နော်အထက်မူကောင်းငင်၌၎င်းတဲ့မြေကြီးပေါ်၌မြေကြီးအောက်၌ရေထဲ၌မူကောင်းငင်ရှိသောအရာကိုဒီစုံတစ်ခုမှာရုပ်ထုစင်တူကိုဖို့မလုံးနဲ့ဥမထယနေ့ခေတ်ကာလခရစ်ယာန်ဘာသာဝင်အများစုရုပ်ထုစင်တူကိုးကွယ်သလားကျွန်တော်ကတော့ကိုးကွယ်ပါတယ်လို့လက်ညှိုးထိုးပြောပါတယ်ဘာလို့ပြောလဲတနုကနေနေ့ဝိပုကိုးကွယ်ရမယ်ဆိုတာဘယ်ကနေစပြီးတော့သမိုင်းဖြစ်ပေါ်လာလဲသမိုင်းကိုလေ့လာပါကျမ်းစာထဲမှာလည်းရှိပါတယ်ဒါပေမဲ့ကျွန်တော်စာရီနဲ့ရေးပါတယ်ကျွန်တော်အခုလိုဗီဒီယိုနဲ့မပြောပါဘူးကျွန်တော်ကဘာလို့လဲဆိုတော့သူများလို့မဟုတ်ဘူးဗျတရားဟောရင်လည်းကျွန်တော်ကအချိန်ကဲတယ်အချိန်ကဲပြီဆိုရင်အဲ့ဒါအတော်မတတ်တော့ဒါကြောင့်ကျွန်တော်ကမဟောတာတချို့ကမဟောတတ်ဘူးလို့အဲ့ဒါပြောကျွန်တော်ကျမ်းစာကြောင့်စားတက်တော့ကျွန်တော်တတိယမိတယ်တချို့ကတရားဟောလို့ရှိရင်ဆရာတရားကရှင်းသူကဘယ်လိုပြောမလဲဆိုတော့တရားဟောတာကို तू ကမဖြတ်တတ်ဘူးပေါ့နော်အဆုံးမတတ်တာဘူးဒါပေမဲ့ကျွန်တော်တို့တချို့သောသူတွေကျွန်တော်တို့အတွက်ကြတော့တလို့ရှိတယ်ကျွန်တော်တို့ကပြောစရာကပြောရင်နဲ့ပြောစရာတွေကပေါ်လာတာနော်ပေါ်လာတဲ့ချိန်မှာကျွန်တော်တို့ကအဆုံးမတတ်ချင်တာပြောခြင်းတဲ့စိတ်ကများတာနားထောင်တဲ့သူကနားမထောင်နိုင်တာဟုတ်ပြီလားမဟောတတ်တာမဟုတ်ဘူးကျွန်တော်ပြောချင်ရင်ဒီလောက်နဲ့ပဲကျွန်တော်ရမယ်15မိနစ်နဲ့ရတယ်5မိနစ်နဲ့ရတယ်အကုန်ရတယ်ဒါပေမဲ့ကျွန်တော်ကဘာသာရေးတစ်ခုမှတရားဟောရင်ကျွန်တော်ဘယ်တော့မှမဟောဘူးအဲ့လိုမျိုးကျွန်တော်ကပြောရင်တော့အစားဆုံးပြောတဲ့အတွက်ကြောင့်နောက်ပိုင်းဆိုရင်တော့ကျွန်တော်ကြည့်ပြီးတော့အကြောင်းအရာတစ်ခုကိုကျွန်တော်အဆုံးသတ်လို့ရပါတယ်အဲ့တော့ကျွန်တော်ပြောချင်တာခရိယန်ဘာသာတနုအနေနဲ့ဝိပုကိုးကွယ်ရမယ်ဆိုတာဘေကရလေငါမင်းကွာတယူတန်နေအဲ့ဒါပြောကျွန်တော်ပြောမယ်ဖောခီလာအဲ့ဒါသူကအရင်တော့စင်ကာပူမှာနေတယ်စင်ကာပူမှာနေတော့ကျွန်တော်နဲ့ဆရာဦးခင်မောင်ကြီးကတော်နဲ့ခင်တာကိုဆရာဦးခင်မောင်ကြီးရဲ့ကတော်နဲ့ခင်တဲ့အခါကျတော့ဟောခီဆိုတဲ့အမျိုးသမီးတယောက်နဲ့ကျွန်တော်တို့7 day ရပဲအဲ့ဒီအမျိုးသမီးနဲ့တွေ့တော့သူကဗာပြောလဲဆိုတော့ယူဦးတဲ့နေရာအစွန်းရောက်လွန်းနေတဲ့နေစနေပြင်းမှန်တယ်လို့ပြောတယ်ပြောချင်တာလားတဲ့သူကကျွန်တော်ကိုပြောတယ်မင်းအစွန်းရောက်တယ်ကျွန်တော်ပြောမယ်ကျွန်တော်ကငငယ်ကဗုဒ္ဓဘာသာခရစ်ယာန်ဘာသာကျွန်တော်တသမဏိအသင်္သာတရားရောက်လို့ဖြစ်လို့ကျွန်တော်က strong ဖြစ်လို့ကျွန်တော်ကအကြောင်းပဲပြောနေပြီမယ်ကျွန်တော်အစွန်းရောက်တယ်လို့ပြောလို့ရှိရင်ကျွန်တော်တရားလည်းနားမထောင်နဲ့ကျွန်တော်ဟောတာလည်းနားမထောင်ကျွန်တော်ရေးတဲ့စာလည်းမဖတ်နဲ့ဒါပဲကျွန်တော်ကမင်းငါ့ကိုလာဝင်မရှုံးနဲ့မိစ္ဆာကျွန်တော်ဒီတိုင်းပဲပြောတာမိစ္ဆာမင်းပရောမိစ္ဆာဇာရမဲလာမငါမတော့ရှင်းနေတဲ့အရင်တော့ဘာသာရေးတရားဟောဆရာမလို့ဘာသာရေးမှာနေလို့တယ်စီရေးမလို့တယ်စရင်လို့တယ်
နင်ဘာလို့လုပ်ပတ်ဆိုင်ရလို့လုပ်တာငါပတ်ဆိုင်ရလို့လုပ်တာမဟုတ်ဘူးပေါ်တယ်မဲ့အဲ့တော့ကျွန်တော်ကယနေ့ထိလဲကျွန်တော်စမ်းစာတွေကြီးတယ်တရားဟောတယ်ဒါပေမဲ့ကျွန်တော်တရားဟောတာနည်းပါတယ်ကျွန်တော်မဟောလို့အဲ့တော့ကျွန်တော်ပြောချင်တာဖះကရုပ်ထုစင်းသူကိုယ့်ဖို့မလုပ်နေဥမချနေယနေ့ခေတ်ကာလတနည်းခရိယာဘာသာဝင်အများစုတနည်းငယ်နေဝိပုကိုးကွယ်ကြရုပ်ထုစင်းသူကိုးကွယ်ဘာကြောင့်ကျွန်တော်ကဒီလိုပြောတာလဲတနည်းငယ်နေဝိပုကိုးကွယ်ရမယ်တနည်းငယ်နေဝိပုကိုးကွယ်ရမယ်ဆိုတာဓမ္မကျမ်းစာထဲမှာကျွန်တော်ကိုပေါ်ပြနိုင်လို့ရှိရင်ခင်ဗျားတို့အိမ်ကတစ်သက်လုံးလာကြုံခံမယ်ထမင်းမစားဘူးခင်ဗျားတို့မစင်မဲစားပြီးတော့ကျွန်တော်ကြုံခံမယ်အဲ့လောက်ထောင်ကျွန်တော်ပြောရဲတယ်နော်တနည်းငယ်နေဝိပုကိုးကွယ်ခြင်းဒီယောမဘီကွန်ဆယ်တီကနေပြီးတော့မတ်လ9ရက်နေ့မှာပြုလုပ်ထားတဲ့ဥပုံနေ့ဖြစ်ပါတယ်ခရစ်ယာန်ဘာသာရဲ့ဥပုံနေ့မဟုတ်ပါအဲ့ဒါကြောင့်ဗျာဒိတ်ကျမ်းအခန်းကြီး73အငယ်15မှာပြောထားလဲဗျာဒိတ်ကျမ်းအခန်းကြီး3အငယ်8မှာပြောထားလဲကပ္ပဥစားကပြင်စရဲမဝင်တော့သူတို့သည်တာရဲကိုကွယ်ကြ၏တာရဲဆိုတာဘာကိုပြောရလဲတနုကနေနေဝိပုကိုကွယ်ကြတာကိုတာရဲလို့ပြောတာဖြစ်ပါတယ်တနုကနေနေကိုဝိပုကိုကွယ်တာရဲလို့ပြောတဲ့အချိန်မှာကျွန်တော်တို့ဗျာဒိတ်ကျမ်းဒနီလာကျမ်းအခန်းကြီး9ကိုဖတ်ကြည့်မယ်ဆိုရင်တွေ့ရတယ်ဘာလို့တာရဲလို့ပြောရလဲတာရဲဆိုတာကလောကီရှင်ဘီရင်နေလောကီမင်းနေလောကီမူမတ်တွေကိုတာရဲလို့ခေါ်တာဖြစ်ပါတယ်အဲဒါကြောင့်လောကီမင်းတွေကသတ်မှတ်ထားတဲ့နေ့တနုကနေနေဝိပုကိုကွယ်ခြင်းကိုတာရဲလို့ပြောတာဖြစ်ပါတယ်ဒီအတွက်ကြောင့်တာရဲကိုကိုးကွယ်တယ်ကပ္ပဥစာကပင်စရဲမဝင်သောသူတို့သည်တာရဲကိုကိုးကွယ်ကြ၏ဒီအတွက်ကြောင့်တနည်းအနေနဲ့ဝိပုကိုးကွယ်ခြင်းသည်ဖျားကိုကိုးကွယ်တာမဟုတ်ပါဘူးလောကီမင်းလောကီမူမတ်တွေကိုကိုးကွယ်တာဖြစ်ပါတယ်အဲဒါကြောင့်တာရဲကိုးကွယ်တယ်ထိုသူတို့သည်စရဲမဝင်ဘူးတဲ့ထိုသူတို့ကဖျားသခင်ကိုစန့်ကျင်တဲ့သူတွေဖြစ်တယ်ဒါကြောင့်ဖျားသခင်ကကောင်းကြီး6ရက်တွင်ဖန်ဆင်းတဲ့တထမနီရောက်ရင်ကောင်းကြီးပေးတယ်တထမနီရဲ့ဒီအသိကြီးဖျားသခင်ဥပုံနေဖြစ်ပြီးဖြစ်အဲ့တော့တနည်းနည်းနေ့ဒီဖျားသခင်ရဲ့ဥပုံနေမဟုတ်ဘူးယောမဘီရဲ့ဥပုံနေဖြစ်တယ်ဒီတော့ကြောင့်ခင်ဗျားတို့ကဖျားကိုကိုးကွယ်တာလားယောမဘီကွန်ဆယ်တီကိုကိုးကွယ်တာဒါကိုနားလည်ဖို့လိုတယ်ဒါကိုနားမလည်ဘဲနဲ့ယူတာမလုပ်နဲ့နော်ကျွန်တော်ပြောမယ်ကပ္ပဝမဘာသူအဲ့ဒါပြောဆရာလှမ်းနေတာပြောတယ်သူတို့ကိုတဲ့ဘာနဲ့အနိုင်ယူလဲဆိုရင် what are you religion သူတို့ကပြောလိုက်မယ်သူတို့ကယေဟောဝါဆိုလဲသူတို့ယေဟောဝါလို့ပြောလိုက်မယ်70တတမန်နေအသင်းတော်ကလည်းငါဟာ7တတမန်နေအသင်းတော်ကပဲဖြစ်တယ်ဘာကြောင့်ကျွန်တော်ကတတမန်နေအသင်းတော်ကလို့ပြောတာလဲကပ္ပပေါ်မှာခရိယာအများကြီးရှိတဲ့အတွက်ကြောင့်ကျွန်တော်ကတတမန်နေဥပုံနေခရိယာဒီခရစ်တော်ဒုတိယကြွားလာခြင်းကိုမျှော်လင့်သောတတမန်နေဥပုဒ်တော်နေအသင်းတော်ကျွန်တော်တို့ကပ္ပပေါ်မှာခရစ်တော်ကငါကြွားလာမယ်ဆိုတာကျွန်တော်တို့ရှင်မသက်အခန်းကြီးဝါမှာလည်းပြောထားတယ်ရှင်မသက်အခန်းကြီး24မှာလည်းပြောထားတယ်ရှင်ယောဟန်မှာလည်းပြောထားတယ်တမန်တော်မှာလည်းပြောထားတယ်ဗျာဒိတ်ကျမ်းမှာလည်းပြောထားတယ်အများကြီးပဲခရစ်တော်ကြွားလာမယ်လို့ပြောထားတယ်ဒုတိယအချိန်ကြွားလာမယ်ဆိုတာကိုကျမ်းစာကနေပြီးတော့အချိန်ပေါင်းများစွာပြောထားတာကိုကျွန်တော်တို့တွေ့ရတယ်ဒီအတွက်ကြောင့်ခရစ်တော်ဒုတိယကြွားလာခြင်းကိုမျှော်လင့်သောတထမနေ့ဥပုသ်တော်နေ့အသင်းတော်ဒါကြောင့်ခေါ်တာဖြစ်တယ်တထမနေ့ဆိုတာကဘုရားသခင်ရဲ့ဥပုံနေ့ပဲဖြစ်တယ်7 day 7လို့ခေါ်တယ်တထမနေ့ကိုနော်ပြန်ပြီးတော့ကျွန်တော်တို့ပြန်ပြီးပထမဒုတိယတတိယစတုထနော်ပြင်စမသတ္တမတထမ9ရက်ပဲ9ခုပဲရှိတယ်ဒါကြောင့်9ရက်မြောက်တဲ့နေ့ကတထမနေ့ဖြစ်တဲ့အတွက်ကြောင့်တထမနေ့လို့ခေါ်တယ်အင်္ဂလိပ်လိုတော့7လို့ပဲခေါ်တယ်ရိုးရိုးလေးပဲ7နော်ဒါကြောင့်တထမနေ့ကတထမနေ့ဒါကြောင့် STA လို့လူများတွေကအတူကောက်ခေါ်တယ်ဒါကြောင့်ကျွန်တော်တို့က70 Adventist ကျွန်တော်တို့ဒီနေ့ထိအောင်ကျွန်တော်အိမ်မှာ base 70တရား Adventist တရားဟောဆရာမလာပြီးတော့ကျွန်တော်ကျမ်းစာသင်နေတာမရှိဘူးbase 70 Adventist ကမှကျွန်တော်ကိုလာပြီးတော့ကျွန်တော်နဲ့အတူထိုင်ပြီးတော့ဆွေးနွေးတာကျမ်းစာကိုဆွေးနွေးတာတရားမှမရှိဘူးဒါပေမဲ့ကျွန်တော်က70ဗုဒ္ဓဘာသာကနေခရစ်ယာန်ဖြစ်လာတယ်ဒါပေမဲ့ကျွန်တော်ကိုတော့လာမငင်းနဲ့เนาะကျွန်တော်ရှင်းရှင်းလေးပဲပြောမယ်ကျွန်တော်ဘယ်တော့မှခင်ဗျားတို့ရဲ့ဖျားရောက်မှုရဲ့အနောက်ကိုမလိုက်ဘူးကျွန်တော်တထမနေ့ဥပုံနေ့စောက်လို့အသက်ခံရမယ်ဆိုရင်တော့ကျွန်တော်အသေးခံသွားမယ်เนาะဘာလို့လဲကျွန်တော်ကဖျားကိုချစ်တယ်ဖျားကိုယုံကြည်တယ်ဖျားကဖန်ဆင်းကျွန်တော်ကိုဖန်ဆင်းလဲဆိုတော့ကျွန်တော်သိတယ်
ဖះကကောင်းကင်နဲ့မြေကြီးသမုဒ္ဒရာဆိုင်းရည်တို့ကိုဖန်ဆင်းတယ်လူကိုလည်းဖန်ဆင်းခဲ့တယ်6ရက်မြောက်သောနေ့မှာဖះကဖန်ဆင်းခဲ့တဲ့အတွက်ကြောင့်ကျွန်တော်ကဖះကိုယုံကြည်တဲ့အတွက်ကြောင့်ဖះရဲ့ဥပုံလေးကိုစောင့်တာဖြစ်တယ်စနေသင်းကကျွန်တော်ကို SC တွေကလာပြီးတော့စနေသင်းကနေဆရာတွေကလာပြီးတော့ကျွန်တော်ကိုလာပြီးတော့တိုးတင်နေလို့ပတ်စံပေးထားလို့မဟုတ်ဘူးကျွန်တော်ယုံကြည်တာကနှုတ်ကပတ်တော်တမန်ကျမ်းစာပဲဖြစ်တယ်နှုတ်ကပတ်တော်တမန်ကျမ်းစာကိုကျွန်တော်ဖတ်တယ်ကျမ်းစာကပြောတာနဲ့ကဘာပေါ်မှာလက်တွေ့ဖြစ်နေတာတွေကိုကျွန်တော်ကနိုင်ရှင်တယ်နိုင်ရှင်ကြည့်တဲ့ခါမှာဖျားရှိတယ်ဇီဝအသက်ကိုပေးတယ်အဲ့ဒါပြောသူများတွေတော့ဆေးရုံတက်ဘူးလားမတက်ဘူးလားမသိဘူးကျွန်တော် operation ဝင်တဲ့အချိန်မှာကျွန်တော်အောက်ဆီဂျင်ပေးတယ်အောက်ဆီဂျင်မပေးရင်ကျွန်တော်အသက်ရှင်လို့ရမလားနှာခေါင်းကြီးပိတ်ထားတာအဲ့တော့ကျွန်တော်ဒီအသက်ကိုဇီဝအသက်ကိုဘယ်သူကပေးတာလဲဖခင်ကပေးတာဒါကြောင့်ကျွန်တော်အသက်ရှင်နေရတာဖခင်ရဲ့ကျေးဇူးတော်ပဲအဲ့ဒါပြောကျွန်တော်စိတ်ရုံမှာသွားတက်တယ်တညရင်ဘယ်လောက်ပေးရလဲတောင်းကြော်တယ်ကျွန်တော်ကိုယ်တိုင်မပေးနိုင်တဲ့အခါဆိုရကနေပြီးအမေရိကန်ဆိုရကနေပြီးတော့ကျွန်တော်ကိုပြန်ကြော်ပေးတယ်ကူညီတယ်အဲ့ဒါကြောင့်ကျွန်တော်ပြောချင်တာကကျွန်တော်တို့အသက်ရှင်နေတဲ့အခါမှာဖခင်ကပေးတဲ့အသက်ပဲရှိတယ်ကျွန်တော်တို့ကဘာလို့လဲဆိုတော့ဖះကိုကဖန်ဆင်းလို့ကျွန်တော်တို့လူဖြစ်လာတယ်အဲ့တော့ကျွန်တော်တို့ကဖះကလူဆိုတာပဲအရာမှာโอเคကျွန်တော်ရဲ့အစီမှာဒီမှာ W2 နိုင်လေးတစ်လုံးရှိတယ်ဒီနိုင်ကလူတွေကဘာလို့ကိုလဲလူသုံးဖို့လုပ်တယ်ထိုနည်းတူပဲသူ့အလိုလျောက်တော့မဖြစ်လာဘူးလုပ်တဲ့သူရှိတယ်ဖန်တီးတဲ့သူရှိတယ်ဒီအတွက်ကြောင့်နိုင်ဆိုတာဖြစ်လာအဲ့ဒါကြောင့်ကျွန်တော်နားလေတာကဖះအဖန်ဆင်းရှင်ဆိုတာရှိတယ်ဖះဆိုတာရှိတယ်ဖះကဖန်ဆင်းတဲ့6ရက်ဖန်ဆင်းတဲ့9ရက်မြောက်တဲ့နေ့မှာကောင်းကြီးပြီးတဲ့တန်ရှင်းစီတထမနေ့ဥပုံနေ့ဟာဖះသခင်နဲ့လူရဲ့စကြမှာတတ်သိဖြစ်တယ်ကျွန်တော်တို့ဖះသခင်ရဲ့အလံတော်ကိုကျွန်တော်တို့ကဖះသခင်ရဲ့အမြဲတမ်းဥညွတ်လေးပြုနေရမှာဖြစ်တယ်အဲ့တော့ကျွန်တော်တို့ကဇာရမာနရဲ့အလံကပါလေတနုမဏီနေပဲဖြစ်ပါတယ်ဇာရမာနရဲ့အလံဟာတနုမဏီနေပဲဖြစ်ပါတယ်ဇာရမာနကလောက်ထားတာကတနုမဏီနေဥပုံနေကိုဇာရမာနကိုကိုးကွယ်တဲ့သူတွေကဇာရမာနရဲ့ဥပုံနေတနုမဏီနေကိုသွားပြီးတော့ဥညွတ်လေးပြုနေမှာပဲဖြစ်ပါတယ်ဘေတော့မှာကျမ်းစာထဲမှာကျွန်တော်ကိုရှာပြနိုင်လို့တနုမဏီနေထားမြတ်ရာနေเนาะကျမ်းစာထဲမှာရှင်မသက်ခန်းကြီး28အငယ်1ထားမြတ်ရာနေဥပုံနေလူမပထမနေ့ရဲ့ပထမကျမ်းစာကပြောတာပထမနေ့ရဲ့ဒီရှင်လေးမှာကျွန်တော်တို့ပြန်ကြည့်လိုက်အင်္ဂလိပ်လိုဖတ်ကြည့်လိုက် Sunday ရက်တပတ်တပတ်ဤပထမနေ့ရဲ့ဒါပေမဲ့ကျွန်တော်တို့တချို့သော dictionary တွေမှာဘယ်လိုရေးထားလဲဆိုတော့ရက်တပတ်တပတ်ဤပထမနေ့ရဲ့ခရိယာများဝိပုကိုးကွယ်ရာနေ့လို့ရေးထားတဲ့တချို့သော dictionary တွေမှာတချို့သော dictionary မှာကတော့ရိုးရိုးလေးပဲရေးထားတာကိုတွေ့တယ်ရက်တပတ်တပတ်ဤပထမသောနေ့ရဲ့နော် dictionary ကိုဘယ်သူတွေရေးတာလဲရေးတဲ့သူတွေပဲသွားမေးပေါ့သူတို့ဘယ်လိုလုပ်ပြီးတော့ဒါရတနုမဏီနေ့ဟာရက်တပတ်တပတ်ဤပထမနေ့ရဲ့လို့သိတာလေအဲ့တော့ကျွန်တော်တို့ရှင်လူကအခန်းကြီး20နဲ့လဲ3မှာကျွန်တော်တို့ဖတ်ကြည့်မယ်ဆိုရင်ဘာတွေ့ရလဲဆိုတော့50နှစ်လောက်ကနေပြီးတော့ကျွန်တော်တို့ဖတ်မယ်ဆိုရင်ခရစ်တော်ကတောက်ကြနေ့မှာပြည်တယ်အဖိတ်နေ့လို့ပြောတယ်ခရစ်တော်ပြည်တဲ့နေ့ကအဖိတ်နေ့တောက်ကြနေ့နော်အဖိတ်နေ့ခရစ်တော်ရဲ့အလောင်းတော်ကိုယူပြီးတော့ပိတ်ချောနဲ့ရစ်ပတ်တယ်တင်ကြိုင်းတော်မှာထားတယ်ဥပုံနေ့နီး၍ခရစ်တော်၏နောက်ကိုလိုက်လာတယ်အမျိုးသမီးတွေကခရစ်တော်ရဲ့အလောင်းကိုဘယ်သို့ထားတယ်ဒါပေမဲ့နန်းသာစီမွေးကိုဝယ်ပြီးရင်ခရစ်တော်ရဲ့အလောင်းကိုလိမ့်ဖို့ရဒါပေမဲ့ဥပုံနေ့ဝင်သွားသောကြောင့်တောက်ကြနေညနေမှာရောက်သွားတာ ਨੇ ဘယ်တော့မှသူတို့ဥပုပြောင်းလဲခြင်းမရှိဘူးခရစ်တော်သေပြီးတဲ့နောက်ပိုင်းမှာလည်းခရစ်တော်ရဲ့တမန်တော်တွေဟာဥပုံလေးမှာပဲဥပုစောင့်တယ်ဘယ်ကျမ်းစာမှာပဲဖတ်ပါမြန်မာလိုဖတ်ကရင်လိုဖတ်ခင်ချင်းလိုဖတ်เนาะဘယ်ကျမ်းစာကိုပဲဖတ်ပါကြိုက်တဲ့ကျမ်းစာကိုဖတ်ပါကျမ်းစာထဲမှာမရှိပါဘူးတကယ်လို့ကျွန်တော်ကိုကျမ်းစာနဲ့တကွာပေါ်ပြနိုင်ခင်ဗျားတို့အိမ်မှာကျွန်ခံပြီးတော့လေကျွန်တော်ထမင်းမစားဘူးလက်စာမယူဘူးခင်ဗျားတို့ရဲ့မစင်ကိုပဲကျွန်တော်စားမယ်တတိရှိတဲ့တရားဟောစီဟာထားပြီးဟောကြည့်
မင်းပြောတာလူနေလို့ပြောလို့ရှိရင်ကျွန်တော်ပြောမယ်ကျွန်တော်ပြောတဲ့အတိုင်းခင်ဗျားတို့ခေါ်ပြနိုင်ရင်ကျွန်တော်ရှင်းလေးပဲကျွန်တော်ခွေးတကောင်အဖြစ်နဲ့ခင်ဗျားတို့အိမ်ကမစင်မဲ့စားမယ်စားပြီးတော့ခင်ဗျားတို့အိမ်မှာကြုံခံမယ်တစ်သက်လုံးရှင်းတယ်နော်ခေါ်နိုင်တဲ့သူတွေခေါ်ပြောနိုင်တဲ့သူတွေပြောခေါ်ပြနိုင်တဲ့သူတွေခေါ်ပြနိုင်လို့ရှိရင်ကျွန်တော်ကိုခေါ်ပြပါဘာလို့ကျွန်တော်တို့စံစာထဲမှာဘုရားက6ရက်ဖန်ဆင်းတယ်9ရက်မြောက်တဲ့နေ့မှာကောင်းကြီးပေးတယ်ဒီတော့ဘုရားသခင်ရဲ့ဥပုံနေ့ကျွန်တော်တို့စနေသေးကလှုပ်ထားတာမဟုတ်ဘူး STA ဆိုတဲ့အတိတ်တွေကကျွန်တော်ရှင်းပြပြီးပြီ S ဆိုတာ9ရက် D ဆိုတာကရဲ FND ဆိုတာကဥပုံ9ရက်ဥပုံနေ့ဖြစ်တယ်ဒါကြောင့်ကဘာပေါ်မှာဘုရားက6ရက်ဖန်ဆင်းတဲ့9ရက်မြောက်သောနေ့မှာကောင်းကြီးပေးတဲ့နေ့ဟာဘုရားသခင်ပြီးကောင်းကြီးပေးတဲ့နေ့ဟာဥပုံနေ့ဖြစ်တယ်ထားမြောက်ရာနေ့ဒီဘုရားသခင်ရဲ့ဥပုံနေ့မဟုတ်ဘူးယောမဘီရဲ့ concept ရဲ့ဥပုံနေ့ဖြစ်တယ်မကျင်တတ်ဘူးမကြိုက်ဘူးဆိုရင်ကျန်တဲ့ကိုအိမ်ကိုလာခဲ့လို့ရတယ်โอเคကျွန်တော်နဲ့ fit to fit တွေ့မယ်ခင်ဗျားတို့ကိုကျွန်တော်စာအုပ်တွေပြမယ်ကျွန်တော်စီမှာစာအုပ်တွေအများကြီးရှိတယ်ကျွန်တော်ကဒီသမိုင်းကိုပဲလေ့လာတယ်ကျွန်တော်တစ်ချက်ဘယ်သူကမှကျွန်တော်7 day event ကိုမစ်ယုံကြည်ပါကိုးကွယ်ပါဟိုချိန်တုန်းကကျွန်တော်7 day event ဖြစ်တဲ့ event ဖြစ်တဲ့အချိန်မှာ1999နှစ်နော်စက်တင်ဘာလ9ရက်နေ့မှာကျွန်တော်တသမနေ့အသင်းတော်ထဲကိုဝင်သွားတာပါဖြစ်တယ်အဲ့ဒီအချိန်မှာအင်တာနက်ခေတ်မရှိဘူးအင်တာနက်ခေတ်မရှိဘူးကျွန်တော်တို့ online ပေါ်မှာစာရှာလို့မရဘူးစာဖတ်လို့မတတ်ဘူးเนาะကိုကသူပဲစာအုပ်အပြင်မှာ online မှာရှာရတယ် online မှာရှာလို့မရဘဲနဲ့ online မှာရှာပြီးဖတ်တယ်ဖတ်ပြီးတော့မှကျွန်တော်ကိုယ်တိုင်တသမနေ့အသင်းတော်ကတိုက်ခါရဆရာကြီး Pastor လက်သူစီမှာကျွန်တော်ကိုယ်တိုင်သွားပြီးတော့စာတင်ပြီးတော့ကျွန်တော်ကိုယ်တိုင်တသမနေ့ဥပုပ်နေ့ပြီးဘုရားသခင်ရဲ့ဥပုပ်နေ့ဖြစ်ကြောင်းကျွန်တော်လက်ခံကြောင်းကျွန်တော်ကိုယ်တိုင်သွားပြီးတော့ပြောတာပါကျွန်တော်ကိုယ်တိုင်သွားပြီးတော့သူတို့ကိုကျွန်တော်7 day event တယောက်နေနဲ့လက်ခံပေးဖို့ရာကျွန်တော်သွားပြီးတော့ခွင့်တောင်းခဲ့တာဒီတော့ကြောင့်ကျွန်တော်ဟာဘာသာဆွဲတာလည်းမဟုတ်ဘူးကျွန်တော်ယုံကြည်သလိုယုံကြည်ပါလဲကျွန်တော်ဘယ်သူ့ကိုမှမပြောဘူးမိမိတို့ဟာသူဆုံးဖြတ်ချက်ရှိတယ်အဲ့ဒါပြောတော့ကျွန်တော်အမိအတွက်လည်းကျွန်တော်လုပ်ပေးလို့မရဘူးကျွန်တော်အကိုရှိတယ်ကျွန်တော်ညီမရှိတယ်ကျွန်တော်ညီရှိတယ်ကျွန်တော်ညီမတစ်ယောက်ရှိတယ်ကျွန်တော်အကိုတစ်ယောက်ရှိတယ်ကျွန်တော်ညီတစ်ယောက်ရှိတယ်ကျွန်တော်မိခင်တစ်ယောက်ရှိတယ်ကျွန်တော်သူတို့အတွက်ယုံကြည်ပေးလို့လည်းမရဘူးသူတို့အတွက်လည်းကျွန်တော်ဥပုသ်ဆောင်ပေးလို့မရဘူးအဲ့တော့သူတို့ကိုယ်တိုင်လုပ်ရင်လုပ်မလုပ်ရင်နေဒါပဲရှိတယ်အဲ့တော့ကျွန်တော်ကဘယ်သူ့ကိုမှဘာသာမဆွဲဘူးကျွန်တော်အမှန်တရားပဲပြောတာအဲ့တော့လက်ခံနိုင်ရင်လက်ခံလက်မခံနိုင်ရင်မိတ်ဆွေကိုယ်သဘောပဲရွေးချယ်မှုပဲဘုရားသခင်ကပေးထားတာအသင်ရွေးချယ်မှာဇာတာရဲ့လမ်းကိုလိုက်မှာလားဘုရားသခင်ရဲ့လမ်းတော်စဉ်ကိုလိုက်မှာလားအဲ့တော့ကျွန်တော်ဒီနေရာမှာကျွန်တော်ဗာပြောချင်လဲဆိုတော့ထပ်ပြီးတော့ကျွန်တော်နောက်ဆုံးအနေနဲ့ပြောချင်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်ပြောတာတနာရီနည်းနည်းကျော်တနာရီနဲ့9မိနစ်ရှိသွားပြီအဲ့တော့ကျွန်တော်တို့တရားဟောရကြံအခန်းကြီး73အငယ်လေးကိုကျွန်တော်ဗာပြောချင်လဲဆိုတော့ဘုရားသခင်ကိုကြောက်ရွံ့၍ဘုရားသခင်ကိုစိတ်နှလုံးအကျွမ်းမဲ့ဉာဏ်ရှိသမျှအစွမ်းတတ်ရှိသမျှချစ်လော့ဘုရားသခင်ကိုကြောက်ရွံ့၍ဘုရားသခင်၏နောက်တော်သို့လိုက်လို့သောငါပညာအလုံးစုံတို့ကိုစောက်ရှောက်၍ဘုရားသခင်ကိုဝိပုကိုးကွယ်လော့အဲ့တော့ကျွန်တော်မိခင်ဟာရုပ်ထုစင်ထုကိုးကွယ်နေတဲ့ယနေ့ကျွန်တော်မိခင်ကိုလည်းကျွန်တော်မဆွဲဘူးเนาะအကိုဖြစ်သူလည်းကျွန်တော်မဆွဲဘူးကျွန်တော်ရဲ့ညီဖြစ်သူကိုလည်းကျွန်တော်မဆွဲဘူးကျွန်တော်ရဲ့ညီမနှစ်ယောက်ကိုလည်းကျွန်တော်မဆွဲဘူးအဲ့တော့သူတို့ကိုယ်တိုင်သူတို့ကသူရွေးချယ်ပိုင်ခွင့်ရှိတယ်သူတို့ဟာသူရွေးချယ်လို့ရှိရင်သူတို့ဟာသူကယ်တင်ခြင်းရလိမ့်မယ်ခရိယန်ဘာသာကတခြားသောဘာသာတွေနဲ့မတူပါဘူးကျွန်တော်ဥပမာကျွန်တော်အတွက်လူများကနေပြီးတော့ဆုတောင်းတချို့ကကျွန်တော်ကိုပြောတယ်နေ့အတွက်ငါဆုတောင်းပေးမယ်ဒါပေမဲ့ကျွန်တော်ကလူမှုရေးရမစမ်းကျင်လို့ကျွန်တော်ပြောမယ်ကျွန်တော်ဗိုက်စားနေတယ်ကျွန်တော်ဒီနေ့တနေ့လုံးထမင်းမစားသေးဘူးမစားသေးဘူးဒါပေမဲ့ကျွန်တော်ဗိုက်စားလားကျွန်တော်ဗိုက်တော့မစားဘူးပြတရက်မှထမင်းတစ်ခါပဲစားရဆိုတော့နော်အဲ့တော့ဗိုက်မစားဘူးကျွန်တော်အဲ့တော့ကျွန်တော်ပြောချင်တာကျွန်တော်ဗိုက်စားနေရင်ကျွန်တော်ကိုယ်တိုင်စားရမှာအဲ့တော့တခြားသောသူတယောက်ကထမင်းဗိုက်စားလို့ကျွန်တော်ဗိုက်စားတာသူများကစားရင်သူများပဲဗိုက်ပြည့်အဲ့တော့ကျွန်တော်ကပြောချင်တယ်တချို့ကပြောတယ်သူများအတွက်ဆူတောင်းပေးပါတဲ့ကျွန်တော်ကတော့ရှင်းလေးပဲသူတို့မှဆူတောင်းပေးတာအမှန်ပဲဗိုက်စားရင်ကိုကသူစားအဲ့ဒါမှကိုဗိုက်ကိုပြည့်ကျွန်တော်အမေအတွက်ကျွန်တော်ဆူတောင်းပေးလို့မရဘူး
အမေကဖျားကိုယုံကြည်ဖို့ရအတွက်ကျွန်တော်ကပြောရမယ့်တာဝန်တော့ကျွန်တော်တာဝန်အဲ့ဒါဥပမာထမင်းရသူများတွေထမင်းစားဖို့ကျွန်တော်ထမင်းချက်ပေးရမယ့်တာဝန်ကျွန်တော်တာဝန်နော်ထမင်းချက်ပေးရမယ့်တာဝန်ဟင်းချက်တာပေးရမယ့်တာဝန်ကျွန်တော်တာဝန်အဲ့တော့သူတို့ကချက်ပြီးပြုတ်ပြီးသူတို့စားရင်စားမစားဘူးဆိုရင်ကျွန်တော်ကသူတို့ကိုသွားခွင့်ပေးလို့တော့သွားခွင့်ပေးလဲရလိမ့်မယ်ပေါ့ဒါပေမဲ့သူတို့စားရင်ပေါ့ဒါပေမဲ့ကျွန်တော်ကချက်ပြီးသားထမင်းရှိတယ်ဟင်းရှိတယ်သူတို့ကဗိုက်စာရဲနဲ့မစားဘူးဆိုရင်တော့သူတို့ဘိုက်မပြေဘူးအဲ့တော့ကျွန်တော်မိဘကကျွန်တော်အတွက်ထမင်းစားပေးလို့မရဘူးကျွန်တော်သူများအတွက်လည်းကျွန်တော်ဆူတောင်းမပေးဘူးရှင်းလေးပဲသူများကကျွန်တော်အတွက်ဆူတောင်းပေးလို့လည်းကျွန်တော်ဝမ်းမသာဘူးအဲ့ဒါအမှန်တိုင်းပြောတာဒါကျွန်တော်ရဲ့အမြင်ကိုကျွန်တော်ပြောတာအဲ့တော့ကျွန်တော်ကဘိုက်စာနေရင်ကျွန်တော်ထမင်းစားရင်ထမင်းကျွန်တော်ကိုယ်တိုင်စားမှကျွန်တော်ဘိုက်ပြေကျွန်တော်ရေငတ်နေရင်ကျွန်တော်ကိုယ်တိုင်ရေတောက်မှကျွန်တော်ရေငတ်ပြေမယ်သူများကကျွန်တော်အတွက်ဆူတောင်းပေးလို့ဘာမှမရဘူးကျွန်တော်အမေအတွက်ကျွန်တော်ယူခရိယာဘာသာကိုယုံကြည်ပေးလို့လည်းမရဘူးတချို့ကအဲ့ဒါပြောကျွန်တော်တွေ့ဘူးတဲ့ဘုန်းကြီးတစ်ပါးလူတယောက်ကသေသွားပြီးသေသွားတဲ့သူအတွက်ယေရှုပြီးတော့အလူဒါနပြုတယ်သူကသာလူခေါ်ရင်သူကကောင်းရာရောက်တယ်ဒါပေမဲ့အဲ့ဒါသူတို့ရဲ့ယုံကြည်ခြင်းဒါကတော့ကျွန်တော်ကတော့အဲ့လိုမျိုးလို့ခံနိုင်မယုံကြည်ဘူးဘာလို့လဲဆိုတော့ကျွန်တော်ယုံကြည်ရင်ကျွန်တော်ရမှာပဲအခုကျွန်တော်တို့ကဘာပေါ်မှာမြင့်ကိုတွေးနေရတာကျွန်တော်ဒီနေ့အလုံးမသွားဘူးဆိုရင်ကျွန်တော်လိုအားကမရဘူးကျွန်တော်လိုအားအလုပ်သွားလုပ်တဲ့နေ့မှာကျွန်တော်လိုအားကရမယ်ကျွန်တော်ရဲ့လိုအားကထိုက်တိုင်ရမယ်ထိုနည်းတူပဲကျွန်တော်ကခရိယာဘာသာမှာကျွန်တော်တယောက်တည်းဝိပုကိုးကွယ်တယ်ကျွန်တော်တယောက်တည်းပဲကဲတင်ခြင်းကိုကျွန်တော်ပဲရမှာပဲကျွန်တော်အမေအတွက်လည်းမရဘူးကျွန်တော်ကိုယ်အတွက်လည်းမရဘူးကျွန်တော်ညီမအတွက်လည်းမရဘူးညီအတွက်လည်းမရဘူးအဲ့တော့ကျွန်တော်ကဘယ်သူ့အတွက်မှလုံပေးလို့မရဘူးတခုရှိတာကကျွန်တော်ကထမင်းချက်ပေးရမယ်တာကိုကျွန်တော်တာဝန်အဲ့တော့ကျွန်တော်ကသူတို့သိအောင်ကြားအောင်ပြောရမယ်တာကိုကျွန်တော်တာဝန်ပဲဒါပဲကျွန်တော်နားလည်တယ်အဲ့တော့ကျွန်တော်သိတာကျွန်တော်ပြောတယ်ကျွန်တော်မှမရှိတာကိုရှိတာကိုချက်ရအသူများစားဖို့ချက်တယ်စားရင်စားမစားခြင်းနေအဲ့ဒါတော့ကျွန်တော်လည်းမပြောတာဘူးကျွန်တော်ကစားပါလို့တော့ပြောတယ်သူတို့မစားတာတော့သူတို့ဘိုင်းမပြေးတာတော့ကျွန်တော်မတတ်နိုင်ထုံးနည်းတူပဲကျွန်တော်ပြောချင်တယ်ဘာသာတရားဆိုတာဘယ်သူအတွက်မှကျွန်တော်တို့လုပ်ပေးလို့မရဘူးအဲ့တော့ကျွန်တော်အနေနဲ့နောက်ဆုံးအနေနဲ့ညီကောင်မယာကိုကသူနားလဲအောင်စဉ်းစားပါဘယ်သူမှလုပ်ပေးလို့ကျွန်တော်အတွက်ယုံကြည်ပေးလို့လည်းမရဘူးကျွန်တော်အတွက်ဘယ်သူမှဆူတောင်းပေးလို့လည်းကျွန်တော်ကကောင်းကင်ဘုံရောက်မှာမဟုတ်ဘူးကိုယ်တိုင်လုပ်မှရမှာကိုယ်တိုင်ယုံကြည်ကိုယ်ွယ်မှာကိုယ်တိုင်ကျင့်မှရမှာဥပမာကျွန်တော်အမေကကျွန်တော်တို့ကျင့်ပေးတယ်သူကတော့အကျင့်တီလာနဲ့တခြားရောက်လက်ရှိတဲ့ယောက်ျားတွေနဲ့မပြင်မဘူးเนาะတခြားသောယောက်ျားတွေနဲ့မပြင်မဘူးသူကသူတီလာအကျင့်တီလာနဲ့ကောင်းကောင်းနဲ့နေတယ်သူကဗုဒ္ဓဘာသာဆိုတော့ကျွန်တော်ဗုဒ္ဓဘာသာလို့ပြောသူကသူအကျင့်တီလာနဲ့နေတယ်သူများကိုဝစီကမနောကညမပြင်မဘူးနေတယ်ဒါပေမဲ့ကျွန်တော်ကသူ့သားဖြစ်ပေမဲ့ကျွန်တော်ကကာယကဝစီကမနောကသူများကိုတိမ်မုန်းနေဆဲတယ်ဆိုတယ်ဒါဆိုရင်ကျွန်တော်ကတော့အမေကအကျင့်တီလာရှိပေမဲ့ကျွန်တော်အကျင့်တီလာမရှိရင်ကျွန်တော်ကနိဗ္ဗာန်ရောက်မှာမဟုတ်ထိုနည်းတူပဲကျွန်တော်တို့ခရိယာဘာသာလဲကိုယုံကြည်တယ်ကိုယ်တယ်ကိုကဖခင်ကပြောတဲ့အတိုင်းဖခင်ရဲ့စကားကိုနားထောင်ပါသာလေကျွန်တော်တို့ကယ်တင်ခြင်းရမယ်ကျွန်တော်ကလုပ်ပြီးလို့မရဘူးအဲ့တော့ကျွန်တော်အနေနဲ့နောက်ဆုံးအနေနဲ့ဆုတောင်းနေပါတယ်ဘုကောင်းကင်ဘုံ၌ရှိတော်မူသောထာဝရဘုရားသခင်ယနေ့ကျွန်တော်ဤလောက၌အသက်ရှင်သည့်အခါကျွန်တော်ဤပတ်ဝန်းကျင်ကျွန်တော်ဤပတ်ဝန်းကျင်၌ရှိသောတူတယောက်များ၏အတွက်ကျွန်တော်ဒီစူးညောက်ဖြစ်မယ်ဆိုလေကျွန်တော်ဤအသက်နဲ့ဝိညာဉ်ခန္ဓာကိုယ်အလင်းနဲ့ရုပ်သိမ်းတော်မူပါကျွန်တော်ဒီဖျားသခင်ကခေါ်တော်မမူပဲဖျားသခင်ကခေါ်တော်မူသည်ဟု၍၎င်းဖျားသခင်၏အမှုတော်၌ဖျားသခင်၏ဓမ္မကျမ်းစာကိုကျွန်တော်အလင်းနားမလဲပဲဟောပြောတော်သူဖြစ်လေကျွန်တော်ကိုဤလောကထဲ၌ကျွန်တော်ဤအသက်နှင့်ဝိညာဉ်ခန္ဓာကိုယ်ကိုဘုရားသခင်အလေးများရုပ်သိမ်းတော်မူပါသို့မဟုတ်လေကျွန်တော်ဒီလူများကိုမှားယွင်းသောလမ်းပြတော်သူဖြစ်ပါလိမ့်မယ်တကယ်အကယ်၍ကျွန်တော်ဒီသမာတရားကိုဟောပြောလေမှားယွင်းလေများစွာသောဝိညာဉ်တို့သည်ဆုံးရှုံးပါလိမ့်မယ်ထိုနည်းတူလောက၌ကျွန်တော်တို့ဒီလောက၌ဆေးဆရာဝန်ရှိပါ၏လောက၌ဆေးဆရာဝန်တူတယောက်ဆေးပေးတာမားလီလူတူတယောက်ဒါလေးသက်ဆုံးပါနေထိုနည်းတူလောက၌ကျွန်တော်တို့ရှင်းနေတရားဥပဒေရှင်းနေများရှိပါ၏ရှင်းနေပညာရှင်များရှိပါ၏ထိုသူတို့သည်လောကဤတတ်မဲ့ခြင်းကြောင့်ငွေမျက်နှာကိုလိုက်သောအားဖြင့်တရားခံအား
အပြစ်လွရအတွက်ထိုသူဒီဝန်ခံပြောဆိုတော့လဲသို့တော်လဲသူဒီဤလောက၌သာလေအပြစ်ကိုလွတ်ပါလိမ့်မယ်သို့တော်ဘုရားသခင်ရှေ့၌အပြစ်လွတ်ခြင်းကိုမရှိပါမှုသာကိုတုံသောရှေ့နေများလည်းရှိပါ၏သို့တော်ကြောင့်တရားသူကြီးဟူ၍လူအများလေးစားတော်လဲကျွန်ုပ်ရဲ့အမြင်မှာအမှားဘက်ကနေပြီးတော့တရားခံဘက်ကနေပြီးတော့တက်တည်ခံခြင်းမဟုတ်မမှန်တာကိုလိန်ညာပြောဆိုခြင်းသာဖြစ်ပါတယ်ထိုနည်းတူပဲကျွန်တော်တို့လောက၌လည်းများစွာသောတက်တည်ခံများရှိကြပါတယ်သို့တော့တချို့သောတရားဟောဆရာများတို့သည်ဤလောက၌ဘာသာတရားကိုအကြောင်းပြု၍စီးပွားရှာလို့သောအကြောင်းဒါလေးတချို့သောဘာသာတရားဟောဆရာလုပ်ကြပါတယ်သို့သောကြောင့်ကျွန်တော်ဒီဤလောက၌မြည်သည့်သူစီဓမ္မအလူငွေ၅ပြားတစ်စိတပြားတစ်ချက်ယူဆောင်ခြင်းမရှိပါဘုရားသခင်၏အမှုတော်၌ကျွန်တော်ဒီတစ်ဖက်တစ်လမ်းကနေပါဝင်ဆက်ကရသောအခွင့်ကိုဘုရားသခင်ပေးတော့မမူပဲကျွန်တော်ဒီဘုရားသခင်၏အမှုတော်၌ပါဝင်ရှုပ်ထွေးနေသောသူမှန်လေဘုရားသခင်ကျွန်တော်၏အသက်နှင့်ဝိညာဉ်ခန္ဓာကိုယ်ကိုအလင်းမြန်ရုပ်သိမ်းတော်မူပါဘုရားသခင်၏လက်၌ကျွန်တော်၏အသက်နှင့်ဝိညာဉ်ခန္ဓာကိုယ်ကိုအနမ၏ကျွန်တော်ဒီမှားယွင်းသောမိစ္ဆာပရောဖက်ဖြစ်လေခြားသောသူတို့ကိုလမ်းပြတာမှားလေများသောဝိညာဉ်တို့သည်ဆုံးရှုံးပါလိမ့်မည်ထို့ကြောင့်ကျွန်တော်ဒီတစ်ချိန်ကာလ၌ဖျားကိုမသိသောသူရုပ်ထုကိုကိုးကွယ်သောသူရုပ်ထုစင်သူကိုကိုးကွယ်သောသူဖြစ်ပါ၏ဖျားသခင်ပထမဦးဆုံးသောပညာကိုလွန်ကျူးခဲ့သောသူလည်းဖြစ်ပါ၏သို့သောကြောင့်ဖျားကိုလည်းမသိသောသူဖြစ်ပါ၏သို့တော်လည်းဖျားသခင်ဓမ္မတရားကိုချမ်းသာကိုကျွန်တော်ဖတ်တော့ခါနားလည်သိရှိသောကြောင့်ဖျားကိုကျွန်တော်ယုံကြည်တော်လဲဖျားခင်ဤနှုတ်ကပတ်ဓမ္မတရားနှင့်မညီလင်အလင်းတရားကျွန်တော်၌မရှိကြောင်းကိုကျွန်တော်တို့ပရောဖက်ကြီးဟေရှာယမှာကျွန်တော်တို့ကိုပြောပါ၏ထိုသူတို့၏သက်သေခံတော်မူချက်ကို၎င်းတရားတော်ကို၎င်းနားထောင်ကြကုန်ထိုသူတို့ပြောသောစကားသည်နှုတ်ကပတ်တော်နှင့်မညီလင်ထိုသူတို့သည်အလင်းတရားမရှိသေးထိုနည်းသူကျွန်တော်ဒီဘုရားခင်ဤနှုတ်ကပတ်တော်ဓမ္မတရားနှင့်မညီလင်များစွာသောသူတို့၏ဝိညာဉ်ကိုမာယွန်းခြင်းတို့ပို့ဆောင်သောမိစ္ဆာပရောဖက်ဖြစ်ပါလိမ့်မယ်။သို့သောကြောင့်ဘုရားခင်ကျွန်တော်ဤဆုတောင်းတာကိုနားမြောင်းမှာနားဆင်သောညီကိုမောင်မအများတို့ဒီလေမိမိကိုယ်တိုင်မိမိလှုပ်ယူမှသာလေယုံကြည်ခြင်းကိုဘုရားသခင်ကိုမိမိကိုယ်တိုင်ယုံကြည်မှသာလေကျွန်တော်တို့ကယ်တင်ခြင်းရမယ်။သို့သောကြောင့်ကျွန်တော်ဒီဘုရားခင်ဤစကားကိုပြောရမယ်သူဖြစ်သောကြောင့်ကျွန်တော်ပြော၏သို့တော်လည်းကျွန်တော်ပြောသည့်စကားကိုမှန်ပြီမဟုတ်သို့တော်လည်းဘုရားသခင်ဤနှုတ်ကပတ်တော်တရားနှင့်နိုင်ရှိ၍ပြန်လဲသုံးသပ်နိုင်သောသူများအရောက်စင်တဲ့ဖြစ်စေရန်အတွက်ကျွန်တော်ဒီထိုသတင်းစကားကိုပြောပါ၏သို့မဟုတ်လေများစွာသောသူတို့၏ဝိညာဉ်သည်မာယွန်းခြင်းပျက်စီးခြင်းတို့ရောက်ပါလိမ့်မည်သို့သောကြောင့်ကျွန်တော်ယခုအချိန်ကာလ၌ဘုရားသခင်ရှိတော်၌ဆုတောင်းတော်လဲကျွန်တော်ဒီဖြောင်းမဲ့သောသူကဲ့သို့ဆုတောင်းပါ၏သို့တော်ကျွန်တော်ဒီဖြောင်းမဲ့သောသူမဟုတ်ပါအပြည့်နဲ့သာပြည့်စုံသောသူဖြစ်ဘုရားသခင်ရှိ၌ညဉ့်ညူးသောသူလည်းဖြစ်ပါ၏ဘုရားသခင်ကောင်းကြီးနဲ့လည်းကျွန်တော်မထိုက်တာမှာဘုရားသခင်အမှုတော်နဲ့လည်းမထိုက်တာမှာသို့တော်လည်းဘုရားသခင်အမှုတော်ကိုကျွန်တော်မပြောရလေမနေနိုင်သောကြောင့်သာလေကျွန်တော်ပြောပါ၏မပြောရမဟောရလေမနေနိုင်သောကြောင့်သာလေပြောခြင်းဖြစ်ပါ၏သို့တော်ကြောင့်နားဆင်သောညီကောင်မောင်မအပေါင်းတို့သည်အမှားနှင့်အမှန်ကိုပိုင်းခြားဝေဖန်နိုင်သောသူများအရောက်စီတိုင်းဖြစ်စေရန်အတွက်ဘုရားသခင်လမ်းပြပို့ဆောင်တော်မူပါဟုယောသီလေးမြတ်စွာဖြင့်ယေရှုခရစ်တော်၏နာမတော်ကိုအမိပြု၍တနာခံတောင်းလျှောက်ပါ၏ကောင်းကင်ဘုံ၌ရှိတော်မူသောထာဝရဘုရားသခင်အာမင်အားလုံးကျေးဇူးတင်ပါတယ်နတ်စင်တော်ညီကောင်မောင်များဘုရားသခင်ကောင်းချီးမူလားချာပေးသနာတော်မူ